三一只，这个对，也得交流，也得交流，对，交流移民的，对吧？两边伢嘞，哎呀，你不要气啊嘞，不要想着那，我顶这边买张票的嘞，我这边买张票的嘞，三七区，六点八六票打到，别的俺爹八六票打到，三七区，哎，一百七五，不比较六点多一点价。哎，把哎那里啦，对你家这个地下家门对了，哎，路边来看家，地下家门对来看家，地下那下嘞，对也不包着，不包的对，这个路的多的多，哈，被路的开嘛嘞，被路车刹嘛嘞，哎那里不包着呀，哎路不包着来看家，啥一到达，开开的皮大，哎啥一到达，开开的家店里皮带看家了，哎不比着出口了啦，这个喽。路线路的，比来比你呢，所以找到一个呗。看，沟通啊，比来你嘛不错。路线路比来，我看不听他。你奶奶个家伙，昨天到底到啥些？你昨天到底到啥些？哎，路线你来看家咯。再一位，你一个来过，得开一哪些吧？得开一哪些来个家？我姑姑下他把皮吧，我姑姑煮他把皮吧呢。路下他屋煮他屋啥嘞？乱啊跑乎。เออลมเหลือได้ขาจะหัวลุกเลยดีฮะลุกเลยเนี่ยเออลมเหลือลุกเนี่ยตะคู่เป้าเด็กสิไอ้ตะคู่กูเว้ยจูด้าไปด่วนลุกด่วนเราบอกกันเนาะเออลุกเพี้ยนนะเออลุกตัวเออสาวคนนี้ไปเพี้ยนเด็กไปงูเว้ยลุยฮะใช้ยาวนี่จ้าเลยเออเว้ยตัวเอกูเว้ยลุลุกนี่จ้าเลยแต่แกก็บอกกูลุลุยเงี้ยลุยเอ้ยเป้าที่เสียใจไปเสียฮะแต่แกไปด่าตาเลยไอ้เวลาท่าพี่บีมาอะไรดีเดียร์แหละมันเลยวิญญาณละญาณละบีได้ขนาดเราดูเจ้าหนี้เลยแบบพี่เอาเล่นเนี่ยนะบอเนาะดูเรียอาลูกอะไรเข้าหมดนี่กูว่าเลยตัวเนี่ยสั่นเลยบีเข้าหมดนี่ไอ้ไอ้ลูกพี่ได้ขนาดเราพี่เลี้ยงสาวเราได้ตัวเบี้ยวมาบอเนาะไอ้ที่ไปอะลูกลูกเรียโดนเนี่ยดูเสียใจไปเสียอาไม่ชิวแต่ที่ว่าเย่ไปเสียอาชีเลยส่วนคนไหนยังตัวบ่พาเลยแต่ขนาดพี่บีเราเว้ยเล่าหนีรอดไปคุณน่ารอดไปแล้วดีช่วยเจ้าดีช่วยเจ้าไม่ก็ผ่านออกมาได้ครับเป็นลูกพี่เด็กลูกพี่เด็กเลยรู้เยอะแล้วแบบนั้นกูดีคนนี้โนบารุว่าพี่เนี่ยเดี๋ยวเดี๋ยวดีพี่เนี่ยดีรู้บารุรู้ขาดยาแกกูไม่อาบยาไม่หนีดูแกแบบนั้นไอ้ลูกพี่ได้เป้าเลยสุดที่ลูกพี่ชอบดูลูกด่าเลยสุดตัวลูกพี่ชอบลูกด่าเลยตัวลูกชายชอบลูกด่าเจ้าตาจิ๋วเยสเซอร์อะไรอ่ะพี่ฮะพี่ฮะพี่ลาวเนี่ยดูเรื่องอุดขาเลยเท่าอะไรชกท่าอะไรตัดท่าอะไรเออลูกพี่ลาวอะไรอ่ะพี่ว่าสิโน่ชัวร์ยี่น่าไหลลูกตัวลูกมือยี่พี่ก็หน้าเลยชัวร์ยี่เออลูกไหลมาหมดลูกมือยี่เก่าเนี่ยลูกไหนชัวร์ยี่เลยเก่ามาเลยเออลูกชีเลยลูกมือยี่เก่าเนี่ยเอาจารอที่เจ้ามาตัวมาไหลสาวเออชัวร์ยี่เวเก่าเนี่ยไหลสาวเลยจ้าเพียงโน่ดูดูเลยจ้าเพียงละจ้าเพียงจ้าเพียงเนี่ยยาพยาเนี่ยล่ะยาพยาแกดูรู้ดีอ่ะแต่คุณบาดีอะไรมาจะรู้ดีเลยยังไงที่เขาเรียนโนบาร์เนี่ยเช้าส่งยังโนบาร์ไอซีวันเนี่ยเออไอรีเลนเนลูซี่เนี่ยส่วนตู้นี่ยังมาเลนคันเนลูยังลูซี่อ่ะเออโอเคเลนคันเนลูอ่ะยังเนอเลนเนลูอ่ะพอมาก็รู้ว่ายังเนอเลยลูกเดียวมันเหล่าไปแบบลูเรียนเลยเนาะเออเลนคันเนลูอ่ะตามมาบอกยาวเย็นเนี่ยผู้ตู้ได้สิยามยาดาราใจเด็ดสุดเลยเนาะมาเลยเลยเลยเสียยามยาดาราเลยไม่ติวยาวเย่าเลยไม่ติวแล้วสุยากูนายว่ายามยาบุยามยาจีบัวบุสุดเลยสองบุเอามาไปดูอันนี้เขาเด้เขาเด้แล้วไปดูเนี่ยตัวยามยาหลุดละยามยาจีบัวหลุดละสุดหลุดเลยไม่เชื่อแต่มาตั้งจะจีเดียวละเลยเส้นป้อนไหนเล่นไหนครูนี่ก็ที่พิจารณาพี่ดาวเอ้ยไอ้ลูกเรียนอันนั้นเนี่ยมันดูสุกสิ้นเลยโอเคอันนั้นเนี่ยเราพี่เราชิคกี้พายเราทำอะไรมาสาริตาไม่ถึงไหนถึงไหนเนาะถ้าแต่มันพี่ดูเรียนมาพี่เนี่ยยังโลกาโกงพี่สิโกงพี่สิมันก็มาไอ้ลูกไม่ใช่เด็กตีอะไรลูกเสียงเด็กนี่เด็กนี่ชอบทำละครทำละชอบทำสุดยอดพี่ไอ้ยาเออไอ้เรายาเราไม่ใช่ไอ้เจ้าเราคนเขายาอะไรสูบเสียแต่ล่าสิลูกเสียมันเหนือไปสันยาวของละไอ้ไปสันเหนือเลยตู้ไปพี่อาดาไอ้จะขาดแต่ได้อาดามอดเอาไว้เนี่ยได้เนี่ยมีอาดาเสียไปเสียนะกูบอกเจ้าทำห้องเลยมีอาดามาเสียไปเสีย
တနေ့တနေ့ကိုဝက်ဆက်နေအများကြီးတို့ရတယ်ဆိုတာမျိုးလိုက်တာပဲလိုက်ရှင်တွေလည်းများတယ်လို့ပြောတယ်ဘယ်မှာလဲအဲ့လိုလိုက်တာလေဘုန်းကြီးတွေလည်းအများကြီးပဲလို့ပြောတယ်အဲ့လိုအကြလားဟုတ်တာပေါ့တနေ့9000 6000 9000ရဖို့ရပစ္စလီတသိန်းရှိုံတယ်သူရတယ်ပါတော့ရတယ်เออไอ้ลูกตัวตะคาเนี่ยกูไอ้ลูกลงจ๋าเดี๋ยวโหเป็ดๆนี่กูเปล่าๆอืมทีนี้เราตะเป็ดเนี่ยครับโอเคทีหยอกก็บ้านตะคู่มาแหละไอ้เตียแท้ไหลเนี่ยแชร์เวอ่ะโอเคไอ้เตียแท้ไหลเนี่ยนละนี่3ละนละรู้พี่ครับอืมนละนี่เนี่ยไอ้เตียผิดเลยโอเคจ้ะอ่ะแท้มาแหละโอเคแท้มาဆိုတော့อ่าไอ้เราอันตรายไม่รู้จริงหูจ๊ะဟုတ်တယ်အဲ့တော့တူတူအရင်တယောက်ကအဲ့တော့ကြာကစားနော်သူ့မိမကသူ့မိမပေးလိုက်တဲ့ကားလေးတစ်စီးရောင်းလိုက်တာအဲ့တော့တူတာဖြစ်ဆိုတာအခု900လောက်ရှိတယ်ဟုတ်ကဲ့အဲ့တော့ရောင်းတော့90ခန့်သိမ်းလိုက်ဟုတ်ကဲ့အဲ့ဒါအကုန်လုံးထည့်လိုက်ဒီနေ့ဒီတရားပြန်မရဘူးလင်မရတော့ဘူးဟုတ်ကြာပါပဲအဲ့တော့သူ့တော်အရင်လောက်ဒီဘွားပြက်လာပြီဆိုရင်လူကြီးရဲ့လည်းပြက်သွားတာလားအဲ့တော့ဒီပြဿနာတစ်ခုလုံးကိုခြုံငုံကြည့်လိုက်ရင်လိန်တဲ့လူလည်းပြက်မရှိကိုကတော့ခက်ပေါ့ဗျာ။ဟုတ်ကဲ့။ခက်ကိုနားမလဲတာရေ။ကိုကိုချင်းတရားမကောင်းတာ။ဟုတ်ပါရဲ့။အဓိကကိုကိုချင်းတရားကောင်းမှခက်ကလည်းကောင်းမှာမဟုတ်လား။မှန်တယ်ဗျာ။အခုတော့ဘယ်အစားပြက်ဖန်းကိုမကြည့်ဘူး။ခက်ပြက်လို့ကိုပြက်တာလား။ကိုပြက်လို့ခက်ပြက်တာလားလို့ဆိုတော့ဘယ်သူအစားမတောက်ဘူးတိ။အဲ့လိုပြက်နေတာဗျာ။ဟုတ်တယ်ဖြစ်ပါ။အဲ့တော့ဒီနိုင်ငံရေးတဲ့ဘာသာရေးကအဲ့လိုရိုးထွေးလာ။ဟုတ်ပါရဲ့ဗျာ။အဲ့တော့နိုင်ငံရေးနဲ့နိုင်ငံရေးနဲ့ဘာသာရေးနဲ့စီးပွားရေးနဲ့ဟာအဓိအရေးကြီးဆုံးလို့တော့ကိုမသိကြဘူးနော်တကယ်တော့ဘာသာရေးကတကယ်လူရဲ့ကျွတ်တို့ဘုရားပြောတာနောင်ဘဝလည်းပြောတာမဟုတ်ဘူးလို့ဆိုတော့ကျွန်တော်သူကိုယ်တိုင်အပြီးပြင်ပြောခဲ့တာဗျာနော်တခွန်းပြောခဲ့တာလည်းမဟုတ်ဘူး10ခွန်းပြောခဲ့တာလည်းမဟုတ်ဘူးအခွန်း20လောက်ထောင်ကြောက်တာတွေ့တယ်ခွန်း20လောက်ပြောခဲ့တာလည်းမဟုတ်ဘူးတကယ်ကြတော့အကုန်လုံးသူပြောသမျှတွေကနောင်ဘဝနဲ့ဘာပါဘာမင်္ဂလာတုတ်တန်နဲ့ဘာမှမပါဘူးလို့မေတ္တာတုတ်တန်နဲ့လည်းဘာမှမပါဘူးတပတ်ဆက်ကပုဝတ္တနာတုတ်တန်နဲ့နာရလက္ခဏာတုတ်တန်နဲ့ဘယ်တုတ်တန်နဲ့မှနောင်ဘဝမပါဘူးရနော် तू ကနောင်ဘဝကို तू မပြောဘူးလို့ဆိုတဲ့စကားတည်းမပြောတာမဟုတ်ဘူး तू ပြောတဲ့စကားတွေကတည်းမှာကိုအဲ့နောင်ဘဝမပါဘူးအဲ့လိုဖြစ်အဲ့လိုဖြစ်ခဲ့တဲ့နယ်အခုကျတော့နောင်ဘဝပဲအဓိကဖြစ်နေနောင်ဘဝပဲခါရပေးမှထားနေကြတယ်ဆိုတဲ့အခါကျတော့ဘယ်တရားဘာသာတရားယုံကြည်ရမှာဆိုတာတကယ်လို့သာကိုယ်သာလဲဝဲနေရင်ဘယ်လိုလို့နောင်ဘဝယုံမှာတို့ညာဟုတ်တော့အဲကျွတ်တို့အဖွားတည်တယ်ဖွားတည်တဲ့အခါမှာကျွတ်တို့ကနေပြီးတယ်လားဒီရဲ့ကျုပ်ကိုမသားချခိုင်းနေအမားလုပ်တဲ့သူကနေပြီးတော့တပည့်တော်ကအမားဖြစ်လို့ကြီးပြီနဲ့ဘုန်းကြီးကတပည့်တော်ကဝါကြီးတယ်တဲ့အဲလို့ဆိုတော့ဘုန်းကြီးရဲ့အဖွားကိုမသားချတဲ့ဒါရှင်လုပ်လိုက်ပါပေါ့လေဒီပါဗျာလို့ပြောတယ်ဘယ်တော့ချပါလို့ဆိုတော့နက်ပြန်ချပါတဲ့ဟောပြီလို့ဆိုရင်နက်ပြန်ပဲနာရီလောက်ချအောင်လေ၃နာရီလောက်အထိပေါ့ဗျာတဲ့၃နာရီလောက်အတွင်းထဲမှာတော့အေးနေပါလေကျိုးပါဗျာအဲ့လိုလုံနေအဲ၃နာရီထိုးတဲ့ခါကျကျိုးရတယ်ဆိုတော့ကဲကြောက်ပါဘုန်းကြီးတွေကြောက်တော့သူ့ရဖြစ်နေပင့်ထားတာပေါ့ဗျာကဲအဲ့ဘုန်းကြီးတော့ပင့်တော့ကွာဆိုတော့အဲ့မသားရင်ကိုကျိုးရတယ်ပင့်လိုက်တယ်ပင့်ပြီးတော့ကဲဘုန်းကြီးတွေလည်းအကုန်လုံးခါရပွဲကြီးနေကြတယ်ကတင်နေပေါ်ပါလေးပေါ်ပါအကုန်လုံးနေရာပေးလိုက်တဲ့ခါကျတော့သူတို့ကလည်းအောက်ဆင်းပြီးတော့ဘုန်းကြီးတွေကိုရှိခိုးပြီးတော့ထိုင်နေကြတာပေါ့နော်ကဲဘုရားခန္ဓာဖွင့်မယ်လို့ကျော်ကပြောလို့ကအဲဘုရားခန္ဓာဖွင့်တဲ့ဟာတွေလည်းပါလူရတနာလေးလည်းပါတယ်ဟာလို့သူ့ရင်ကြီးအောင်ဘုန်းကြီးတွေအဆုံးမခဲ့တယ်ဆိုပြီးတော့အဲ့ဒီအောက်ပါပဲသူကနေခဲ့တာဆိုတော့လို့ตัวเลเวตัดเนี่ยเนี่ยตู้เยปูดาได้ชาตาได้อ่ะนี่ก็หลุดตัดน่ะป้อลูกอะคือတော့ดูตีทวาบิเลยဆိုတဲ့ခါကျတော့သူ့ကြံခဲ့တဲ့မွေကြီးတဲ့အဲဘုန်းကြီးတပါးเนี่ยတင်းပြပဲထင်တယ်အတိုင်းထွားရှိရဟောလို့အမလှုပ်တဲ့သူကနေပြီးတော့ဘုန်းကြီးများကိုအဖွားကိုစားလှူလိုက်ပါလို့ကျော်ကဒီလိုပြောတော့ဗောဗျာအဲလှူရောလှူပြီးသွားပြီဆိုတော့แกမသားချမယ်ဟောကျော်ကနေပြီးတော့အဲဖွယ်ပွဲစကားဖြစ်နေပြောတော့မယ်ဆိုတော့ပြောတဲ့ခါမှာသမားဆုံးကဘာပြောလဲဆိုတော့ဒီမတာပါလို့တရဏဂုံကိုတင်ဖို့ဗျာလို့ဟောဆိုတရဏဂုံတင်တယ်လို့ဆိုတာဟာတကယ်အတိကောင်ကြီးတင်လို့ရတာမဟုတ်ဘူးဗျာလို့အရှင်ကောင်းနေတင်ကြမယ်ဆိုတော့ရှင်ကောင်းနေရလည်းပဲဗုဒ္ဓကိုးကွယ်ရတာမဟုတ်တဲ့လူရယ်လို့သူတို့ရပါရှိမှမရှိတာဆိုဒီမိသက်ကြီးတစ်ခုလုံးကလည်းဗုဒ္ဓတရဏကိစ္စပြီးထိုးကြမရှိပါဘူးဗျာလို့သူတို့
ကိုယ်ကပြထားပါဗျာလို့ဒါနိုင်ကိစ္စမျိုးလုပ်ပြီးသားပါပေါ့နောက်ပြီးတော့တခါရည်စက်ချမျှဝေတာမလုပ်ဘူးတဲ့ကျိုးကပြောတာပေါ့ဗျာရည်စက်ချမျှဝေတယ်ဆိုတာအဖွားတေတော့ဘာထွက်သွားလို့လဲပေါ့ထွက်သွားတယ်ဆိုရင်တော့တနည်းအားဖြင့်ရောက်နေပါပေါ့ဗျာလို့အခုပဲလုပ်ပြီးတော့သူပဲသွားတယ်လို့ဆိုတာသိလို့လေဟဲ့လို့သူတေတော့ကလည်းကျိုးကလည်းအနာရှိတာမဟုတ်တဲ့ခါကျအဖွားရဲ့ကိုယ်ကဘာထွက်တာမှကျိုးမသိပါဘူးလို့အနာရှိရဲ့လူတွေလည်းသူကြည့်ပါတော့ဗျာလို့သူလည်းမသိပါဘူးလို့တကယ်တော့လို့ဒီကနေပြီးအသက်ထွက်သွားတယ်လို့ဆိုတာကိုဘယ်သူမှလည်းမသိပဲနဲ့အဲ့ဒီအသက်ကဒီကထွက်သွားတော့တနည်းအားတော့ရောက်နေတယ်ရောက်နေတာပိတ်တာလို့ဆိုရဲဒါအစားဝေးရမယ်အားဒီမဲ့နေတဲ့နေရာမျိုးရောက်နေခဲ့ရင်တော့သူ့အနေနဲ့ဒါပြမနေတာဆိုတဲ့ခါကျဒီကနေပြီးတော့ကောင်းမှုကိုလှုပ်လိုက်ပါလှုပ်ပြီးနောက်ကြတယ်အဲ့ဒီကောင်းမှုလှုပ်လို့ကိုယ်ကောင်းနေတဲ့အခါမှာအဲ့ဒီကောင်းတဲ့အမှုကိုအမြတ်ဝေလိုက်ပါအမြဝေလိုက်လို့ရှိရင်သူကတာဓုခေါ်ရင်တော့သူဖြစ်တာကောင်းအောင်ဝေရောက်မယ်လို့အဲကောင်းကောင်းမွန်မွန်စားစရာဝတ်စရာတို့စားပြီးပြည့်စုံလာတယ်လာမယ်လို့ဆိုတဲ့အမျိုးသူကသိနေကြတယ်ဗျာလို့တကယ်ကြတော့လို့ဒါသူစားစရာဝတ်စရာမရှိတဲ့နေရာကိုရောက်နေလို့လို့ပြောတာလို့အဲ့ဒါတော့အမြဝေတာတကယ်တော့အဲ့ဒါဒီလည်းမတည်ရတယ်ဗျာလို့တကယ်တမ်းကတော့အဲ့ဒီဘယ်ရောက်နေတယ်မနေဘူးလို့ထားတော့သူ့ကိုယ်လည်းဘာထွက်သွားတယ်သူကိုယ်တွေကနေဘာထွက်သွားလို့သူကဟိုရောက်တာလေပေါ့သူကိုယ်တွေအဖြစ်ဘာမှထွက်တာမသိပါဘူးဗျလို့ဘာမှထွက်တာမသိပါဘူးလို့ဆိုတော့မသိတာနဲ့ပဲကိုကမယူဝဲနေတာရက်လည်းမသိမြဘူးဗျလို့အဲ့လိုဆိုတော့သူကိုယ်တွေမှာထွက်เสียဘာရှိလဲလို့ဆိုတာလေသူတေးပြီးဖြစ်တဲ့အတွက်မရှာတင်ပါဘူးဗျလို့ဒါပေမဲ့ကျွတ်တို့ကိုယ်တွေကိုရှာကြည့်လျက်အောင်လို့ကျွတ်တို့တည်ရင်လည်းဘာထွက်မှာလဲသူတေးတော့ထွက်တာလေဆိုကျွတ်တို့ကိုယ်ထဲမှာဘာထွက်တာရှိလဲဥမာဟိန္ဒူကဆိုရင်တော့အတ္တပါရှိတယ်လို့ပြောတယ်လို့အတ္တပါဆိုအတ္တရှိတယ်ပေါ့လို့တကယ်တော့ကိုယ်ကအတ္တပဲဗျလို့အတ္တရှိတယ်ဆိုတာကိုယ်ကကိုယ်ကိုလို့ကိုယ်ကနေပြီးတော့အတ္တလို့ပြောတာလို့ကိုယ်ကမဟုတ်တဲ့ကိုယ်ကနေလိမ်မယ်ခိုးမယ်တတ်မယ်ဖြတ်မယ်ဆိုရင်တော့ဒါတွေကကိုယ်လို့မယ်အလုံးမဟုတ်တာတွေလောက်တာဆိုတဲ့အခါကျကိုယ်လိမ်သူဖြစ်တယ်ခိုးသူဖြစ်တယ်တတ်သူဖြစ်တယ်ဖြတ်သူဖြစ်တယ်အဲ့လေဒုက္ခဒုတ္တဖြတ်သူဖြစ်နေတယ်ဆိုကြတဲ့ကသူမဟုတ်တော့ဘူးအဲ့ဒါအနတ္တဖြစ်သွားတာဗျလို့အဲ့လိုဆိုတော့တကယ်ဆိုတော့ तू ဟာအတ္တဆိုတာထွက်စရာမရှိပါဘူးဗျလို့အတ္တဆိုတာကကိုလုံးတာမဟုတ်လို့ရှင်တော့အနတ္တပေါ့လို့ကိုလုံးတာဟုတ်နေတယ်ဆိုရင်တော့အတ္တပါလို့ဒါကြောင့်အတ္တတဘာပဏိတိသဆိုပြီးတော့တခါလဲမင်္ဂလတုတ်တန်တယ်မှာပါတယ်လို့အတ္တကိုခါလဲတမပဏိတိဖြစ်အောင်နေရမယ်လို့ဆိုတာမျိုးပြောတာဗျလို့အတ္တကိုဘုရားကနေမပေးပါဘူးပြလို့အဲအဲ့လိုဆိုတော့အတ္တတမပဏိသီစာဆက်တယ်ကိုအတ္တတိအတ္တထွက်လို့ရတာဗျာလို့ကိုလုတ်တဲ့လုတ်ကမှန်းနေလို့မို့လို့ကိုဟာမို့လို့ဒါလည်းအတ္တတမပဏိသီပြောအတ္တဟိအတ္တနာထောကိုကိုကိုပဲအာကိုရမယ်လို့ဆိုပြောတာလို့ဒါဆိုတော့အတ္တဆိုတာဟိန္ဒူကပြောတဲ့အတ္တမနဲ့အတ္တတကယ်တော့သကလုံးအနေထားဆိုအတူတူလို့ပြောရမှာပါလို့အတူတူလို့ပြောရပေမဲ့လို့အဲ့ဒီအတ္တမလည်းကျွတ်လို့တော့မရှိဘူးအတ္တလည်းမရှိဘူးလို့တေးပြီးဒီလူကြီးတော့တေးသားပြီဆိုတော့အတ္တမရှိတော့ဘောဗျာလို့ကိုမဟုတ်တော့ဘူးဘောဒီတေးအောင်ကြီးကိုမိချိုးရင်ချိုးတော့မြေမြုပ်ချင်မြုပ်တော့ဟောအဲ့လိုဖြစ်သွားပြီဘောလို့အဲအဲအကြောင်းဘောလို့အတ္တဟာတကယ်ရှိတာမဟုတ်ပါဘူးဘောအဲ့လိုဖြစ်တဲ့အတွက်ကျုပ်တို့ကိုယ်ကခန္ဓာ၅ပါးရှိတယ်လို့ပြောတယ်ဗျာလို့ရုပ်ရှိတယ်ဟုတ်တယ်လို့ရုပ်ကအတ္တလားလို့ဟုတ်ဘူးလို့ဝေဒနာတို့ဒိညာတို့သင်္ခါရတို့ဝိညာဉ်တို့အဲ့၅ခုအပြင်လည်းပဲကျုပ်တို့ထဲမှာဘာပေါ်ရှိလဲဗျာလို့ဘာဘူးကြီးအဲဘာမှမရှိပဲနဲ့ကျွတ်ကနေပြီးတော့အတ္တရှိတယ်အဲ့ဒီအတ္တကနေဖြတ်သွားပါတယ်လို့ဆိုပြီးတယ်ကဲဘယ်လိုလုပ်လုံးလဲဗျာလို့အဲ့လိုဖြစ်တဲ့အတွက်အဲ့ဒါကြီးကလည်းမားပါတယ်ဗျာလို့ဒါကြောင့်မို့လို့တကယ်ကြတော့ပြောမစွေတော့တိပ္ပိနေမှာရှင်းတန်းနေတယ်ဆိုတာလို့ဘယ်လိုလုပ်တာလဲလို့ဆိုတော့သူရွေ့နေတာဗျာလို့အစီအနေပြီးတော့တခါလဲအညောက်ပေါ့အညောက်ကနေပြီးတော့ဗင်းရက်တွေထွက်ပြီးတော့တခါလဲအဒီပွင့်နေပွင့်အဲ့လိုဖြစ်တာဒါသူကရွေ့နေတာသူရှင်းနေတာတဲ့မရှင်းနေတာလို့ပြောတာလို့အဲ့ရှင်းနေတဲ့အပင်ကိုခါရကျွတ်ရနေပြီးတော့တေးသွားပြီးရေမလောင်းတော့လို့ပေးသွားပြီးနေဘူးမရတော့လို့တေးသွားပြီးလေမရတော့လို့တေးသွားပြီးရေမရတော့လို့တေးသွားပြီးဆိုရင်တိပင်းတေးရဆိုတာဘာအရွက်လည်းမထွက်တော့ဘူးဘာညော့မလည်းမထွက်တော့ဘူးလို့တကယ်တော့သူ့ရဲ့အာရင်နဲ့သူရှင်းတန်းနေတဲ့ဖြစ်ရကိုတကယ်ကြတော့ရှင်းတန်းနေပြောရတာပါလို့ရေရှင်ဆိုပြီးတော့ပြောရတာရှိတယ်ဗျာလို့ရေသေးပြီဆိုပြီးပြောရတာရှိတယ်ဗျာလို့
ရေဒီဟာဘယ်မှမစီးတဲ့အတွက်ရေဒီလို့ပြောတာလို့ရေရှင်ကြတော့သူစီးသွားတယ်ဆိုတော့သတ်လှုပ်ရှားနေတာဟုတ်ရလို့လှုပ်ရှားတာကိုရေရှင်ပြောတာလို့ကျွတ်တူကိုယ်ထဲမှာတကယ်တော့ဘာရှိတယ်လဲလို့ပြီးစိတ်ပိုင်းဆိုင်ဟာစိတ်ကိုကျွတ်တူကမခွဲထကြဘူးတရားစီပြည်ကြီးပဲစိတ်ဆိုတာတကယ်ကြတော့တရားစီပြည်ကြီးဆိုတာကျွတ်တူလှုပ်ရှားချက်ပေါ်မှာမြင်ပြီးလျက်စစ်ကဝင်တာပေါ့လျက်စစ်ဝင်ပြီးနောက်ကျွတ်တူရဲ့အဲဒီဓာတ်စီမှာရှိနေတဲ့ဝရဏလေးပေါ့နော်တိုက်လိုက်အဲတိုက်ရိုက်ဆိုတဲ့ဒီအရာလေးတခုရှိတာပေါ့နော်ကျွတ်တူ32ခုထတာတဲ့တော့အဲဒီတိုက်ရိုက်မပါပါဘူးဗျတကယ်တော့တွက်လျက်စစ်ထိတဲ့ဝရဏလေးပဲဗျအဲအဲ့ဒါလေးပတိလေးပဲပေါ့ပြောပါစေနော်သူ့ကိုအော်ဒီဆရာလေးတို့ကြတော့သူကနဲရလားများရလားများရတယ်ဟောများတာဆိုတဲ့ခင်ဗျာများတဲ့အတွက်သူတို့လည်းဒါပဲကြီးလာရောတချို့ကြတော့နဲတဲ့အတွက်ဟောပါဖြစ်လာရောဆိုပြီးတော့သူတိုင်းတိုင်းကပဲလူတွေကိုတခါလေလျှက်စစ်ဖြတ်မိနေတာဆိုတော့သူကညီညာညာပိုးဆက်ဆံလည်းမဖြတ်နဲ့လူလူလားလည်းမဖြတ်နဲ့အဲ့လိုဖြတ်မှာပေါ့နော်အဲ့လျှက်စစ်ရှိနေတာကိုမသိဘူးလို့အဲမသိတာဖြစ်တဲ့အတွက်သစ်ပင်တွေမှာလည်းရှိတာပဲလို့အဲ့လျှက်စစ်ကအသက်ပဲဗျလို့တခါလေတရားတော်ကလည်းအဲလျှက်စစ်ဆိုတာလည်းပဲရှိခါကတိကျတာမဟုတ်ဘူးလို့အဲ့လိုတိကျတာမဟုတ်တဲ့အခါကျတော့သူကပြောဘူးလို့ကျွတ်တို့ဒုံတစ်ခုဘာလို့ချင်တယ်ဘာမလို့ချင်ဘူးဆိုတာကျွတ်တို့ရဲ့စိတ်ပဲလို့ပြောတာလို့စိတ်ဆိုတာကျွတ်တို့ရဲ့တာဟိုတွေကနေပြီးတော့လျှက်စစ်ကနေပြီးတော့ဖြစ်တဲ့အရာပဲလို့အဲ့လိုဆိုတဲ့အခါကျတော့ကျွတ်တို့ကဘယ်သွားချင်တယ်ဘာစားချင်တယ်ဘာဖို့ချင်တယ်ဘယ်လိုနေချင်တယ်လို့ဆိုတာတွေကကျွတ်တို့ရဲ့အလေးအထင်ဖြစ်တာလို့ကျွတ်တို့ကနေဘာစားခဲ့ရနေပြီးတော့ကောက်တယ်ဆိုရင်ဘာစားချင်တယ်လို့ဖြစ်တာလို့ဘာဖို့ချင်တယ်ဘယ်လိုနေချင်တယ်ဆိုတာလည်းအဲ့တည်းပဲဖြစ်တာလို့အဲ့တော့ကျွတ်တို့ရဲ့စိတ်ကဒီအဲ့လိုဖြစ်နေတော့ကျွတ်တော့ရှင်းသန်းနေတာပေါ့ဗျာလို့ကဲအဲ့ဒီစိတ်ပြတ်သွားပြီဆိုရင်တော့တော်ပြီကျွတ်တို့ဘာမှရှိတော့ဘူးတည်ပြီပဲပုတ်တော့မှာပဲဒီကိုကာယကတော့သူမထိတ်ချောင်းထိုင်တော့ဘူးဒီလျက်စစ်ကဒီကိုကာယကပဲဒီစိတ်ကိုဖြစ်စေပြီပဲလို့ဒီစိတ်ကပဲဒီကိုကာယကိုထိတ်တာဆိုတော့ကိုကာယထိတ်မဲ့စိတ်ကမရှိတော့ဘူးဆိုရင်တွေ့တခါလဲဘာလို့ဖြစ်လဲတည်တော့တာပဲလို့အဲ့ပုတ်တော့တာပဲလို့အဲ့လိုဖြစ်တာပါဗျာလို့အဲ့လိုဆိုတော့ဒီအပင်လေးလည်းဒီတိုင်းပဲလို့သူသက်ရှင်နေဆိုတဲ့အရာတိုင်းအရာတိုင်းဟာတကယ်တော့ရှင်သာလှုပ်ရှားနိုင်တာကိုရှင်နေပြောတာလို့ရေရှင်နေဆိုတာရေအမြင့်ကနေပြီးတော့ရေအနိဗ္ဗာန်စီကိုရေစီးသွားတယ်လို့ရေရှင်နေလို့ပြောတာလို့အဲတကယ်လို့အဲသူ့ရဲ့ကံထဲကိုရောက်နေပြီးရေရပ်သွားပြီဆိုရင်တော့ဒီရေတည်သွားပြီလို့သူပြောတာလို့အဲ့ဒါတကယ်တဲ့ရေထဲမှာအသက်ရှာကြည့်တော့မလားမရဘူးလို့ဟောရေမှာလျှက်စစ်မှာမရှိတာဘူးပြလို့သူမြင်ရတယ်ဘလို့လားနေရအောင်စီးရတာလို့အဲအဲ့လိုဆိုတဲ့ခါကျမရဘူးလို့အဲ့တော့သူတို့ကိုယ်ထဲမှာလည်းပဲဒီအသက်ဆိုတာယူတကယ်အရှိကြီးဖြစ်နေသူတို့ကပြောလို့လည်းမဖြစ်ဘူးပြလို့ဒါအဲခုနလျှက်စစ်ကရှိတာဆိုတော့လျှက်စစ်ကိုမပြောထပ်တဲ့ခါကျတော့လေအဲ့ဒါကြတော့လေရှိတယ်လို့လည်းပြောရပြန်တာပေါ့အသက်ရှိတယ်လို့ဒီအသက်နဲ့ဒီကိုကြီးနဲ့အတူတူလားလို့မေးရင်အတူလည်းမဟုတ်ဘူးအဲတခြားစီလားလို့မေးရင်တခြားစီလို့လည်းမဟုတ်ဘူးလို့ဆိုတော့ဗျာအဲ့ဒါကိုပြောဦးပြတာအဲ့တော့ပြောမစွဒီကိုကြီးမရှိရဲ့အသက်လည်းမရှိဘူးအသက်မရှိရင်လည်းဒီကိုကြီးမရှိဘူးဟောအဲ့လိုလည်းဖြစ်ပြန်ပါဗျာအဲ့လိုဖြစ်တဲ့အခါကျတော့မန်းတော့ရုပ်တို့လည်းပဲအသက်ရှင်နေတယ်လို့ပြောတာရရှိနေတယ်လို့ပါလို့အဲ့ဒီရှိနေတဲ့ရဲစစ်ကဒါရုပ်တို့ကိုယ်ထဲမှာဒါအလုံးလုံးထိုင်နေတာပါပဲလို့သူကအသာချက်တယ်ဟောအသက်အလုံးလုံးတယ်ဥလုံးလုံးတယ်နှလုံးအလုံးလုံးတယ်နှလုံးကနေပြီးတော့အသက်ကနေပြီးတော့လည်းတစ်ခါဒီကိုကြီးကိုပြန်ပြီးတော့တစ်ခါလည်းကျန်တဲ့အောင်လျှက်စစ်ကပြထိမ့်မိပြန်တယ်လို့ဦးတော်ကထိမ့်မိတယ်ပေါ့နော်အဲ့လိုဆိုတော့အသက်ရှင်တယ်လို့သာပြောနေရတာတည်ရတဲ့ဘာသိမ့်မထူအောင်လို့လျှက်စစ်မဲ့တာနဲ့လျှက်စစ်ရှိတာပဲပါတာပါလို့ဟောအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့ကျုပ်တို့ကိုယ်ထဲမှာဘာမှမအသက်ကိုရှာလို့မရတာကြီးပဲလို့စိတ်တတ်လို့ခေါ်တဲ့အဲ့ဒီလျှက်စစ်တတ်ကလွဲလို့စိတ်ဆိုတာဘာလို့ဆိုစိတ်ဆိုတာတကယ်တော့စိတ်တရဆိုတဲ့ပါဠိစကားလာတာပဲလို့စိတ်တရဆိုတာစัจကျယ်တယ်လို့ပြောတာလို့စัจကျယ်တယ်ဆိုတာမသိတဲ့အရာကိုစัจကျယ်တယ်လို့ပြောတာလို့ဟာဆန်းလိုက်တာကွာဒါဆန်းလိုက်တာကွာနဲ့ဆိုတာ तू မသိတဲ့အရာဖြစ်လို့ဟုတ်လို့ तू ဆန်းတယ်ပြောတာပဲဒီစိတ်ကိုနံလို့တခါပြောရပြန်တယ်ဆိုတာနံဆိုတာနာမည်ကိုပြောတာနာမကိုနံလို့ပြောတာပဲနာမဆိုတာနာမည်လို့အဓိပ္ပာယ်ရတာပါပဲအဲ့ဒါလေတကယ်ကြတော့မသိလို့ပြောတာကြည့်ကစိတ်ကိုလည်းမတည်ဘူးစိတ်လူစိတ်ကိုလည်းမတည်ဘူးအဲ့လိုမတည်တာဆိုတော့နာမည်ပဲပြောတော့တာပေါ့အဲ့ဒီနာမည်နဲ့တမျိုးပြောတဲ့ခါကျဒါစိတ်ဟိုကကြတော့စိတ်ကိုမိဖြစ်တဲ့ဟာဆိုတော့စိတ်တိတ်တယ်ဟာလို့ပြောကြတာလို့အဲတကယ်ဆိုတော့အဲ့ဒီစိတ်တို့စိတ်တိတ်တို့ရှိနေတယ်ကော
တက်ရှိတယ်လို့ပြောတာလို့အဲ့လိုဆိုတော့ကျုပ်တို့ကိုယ်ထဲမှာအဲ့ဒီအသက်ထွက်သွားပြီလို့ဆိုတော့အသက်ကဘယ်ထွက်သွားလို့လဲလို့တကယ်ဒီမာရင်ပြတ်သွားတာပါဗျာလို့အဲ့တော့ဘာမှမထူထမ်းဘူးလို့အဲ့အဲ့လိုမျိုးလို့ပြောတာပေါ့နော်အဲ့ကြောင့်မလို့တက်သေးတယ်ဆရာတို့ပြရတယ်တော့တင်ပြတ်တယ်လို့မယူဘူးလားနားထောင်နေလို့အဲ့သူတို့လားသူတို့အဲ့လိုယူတာပေါ့သေလို့ရှိရင်တော့ဖြစ်ရပြတ်သွားပြီလို့ပြောပေါ့ဟုတ်တယ်အဲ့တော့တကယ်တမ်းကတော့သေပြတ်တယ်လို့ယူရင်လည်းဘာမရှိမှမရှိတာကြီးဘာလို့ယူနေရမှာဒီမှာလှုပ်ရှားတာယူရမှာမို့လားကျွတ်တို့ဖျားတရားဟောပြီဆိုရင်ဒီမှာလည်းဟောတာလူတိုးနဲ့တိုးရဲ့ပြည်လဲဖို့ရအတွက်ပဲဟောတာအဲ့ဒါကိုဒီနေ့အဘိဓမ္မာကနေပြီးတော့ကျွတ်တို့သာသနာကိုလုံမိုးသွားလိုက်တဲ့အခါကျတော့အဲ့ဒါမတိတော့ဘူးတောင်ဘဝသွားတည်တယ်နောင်ဘဝသွားတည်တဲ့ခါကျအဲ့ဒီနောင်ဘဝကိုတခါတည်းအကုန်လုံးကလည်းယူကြတော့လားဘယ်နောင်ဘဝသွားရွယ်ဆိုနောင်ဘဝသွားကြပါရှိလို့လေဖះအဲ့ဒါပြောပါဆိုလို့ရှင်မပြောဘူးကအဲနောင်ဘဝဆိုရှိလားဖះဆိုလေအဲအဲ့ဒါငါပြောဘူးမရှိဘူးလားဖះဆိုတော့အဲ့လိုငါပြောတယ်ရှိတယ်လို့မရှိဘူးလို့မပြောတာဘာဖြစ်လို့မပြောတာလို့ဆိုတော့ငါအလုတ်ကအဲ့ဒီဟာမဟုတ်လို့ပဲအဲမြတ်စွာဘုရားရဲ့အလုတ်ကဘယ်ဟာလဲလို့ဆိုလို့ရှင်ပြောမစွင်တော့မာတယ်ဆိုတော့အမှုဖြစ်တဲ့အလုပ်ကိုမလုပ်ကြနဲ့အမှုဖြစ်တဲ့အလုပ်ဟာဒုက္ခဖြစ်တယ်အမှုမဖြစ်တဲ့အလုပ်ကိုအမှုဖြစ်တဲ့အလုပ်ကိုပယ်တဲ့အလုပ်ကိုလုပ်အမှုဖြစ်တဲ့အလုပ်ကိုပယ်ပြီးသွားရင်ဒုက္ခငြိမ့်သွားတယ်နိဗ္ဗာန်ဆိုတာဟာဒုက္ခငြိမ့်တာကိုနိဗ္ဗာန်လို့ပြောတာဒုက္ခဆိုတာဘာလို့ဆိုတော့ဇာတိဇရာမရဏဒုက္ခပရိနိဗ္ဗာန်ဒုက္ခဒေါမနတဥပါယတာဒါကဒုက္ခခန္ဓာဒုက္ခထုံကြီးလို့ဒီလိုပြောတာမဟုတ်လားဗျာအဲ့ဒီဇာတိဇရာမရဏဆိုတာဘာ၄လို့ဇာတိဇရာမရဏဒုက္ခပရိဒေဝဒုက္ခထောနန္ဒဥပါယတာဆိုတာအဲ့ဒါဘာ၄လို့ဆိုရင်အဲ့ဒါဝိဘက်ပဲအဲ့ဒီဝိဘက်တည်းကဘာဖြစ်လို့ဖြစ်တာအောင်ပြောမစွင်တော့ဘဝဖြစ်စရာဇာတိပဲတော့ကံပဲပေါ့ဘဝဆိုတာကံပဲလို့ဆိုတာအဲ့တကယ်ဆိုတော့ကံဆိုတဲ့အခါကျဒီကံဘယ်ကဘယ်ဖြစ်တာတော့ဒီကံဘယ်ကနေလောက်တာလူတို့ဘာလို့လောက်တာလူကိလေသာဖြစ်လာလို့လောက်တာအဲ့လိုဆိုဒီကုဏဇာတိဒရာမရဏတွေနဲ့ဖြစ်ပြီးတကလားအဖြစ်သွားပြီလို့ဆိုရဲဝိဘက်ဖြစ်သွားပြီလို့ထင်တော့ဒီဝိဘက်ကလူမှရှိမှမသိရဘူးဒါကြောင့်ရှင်ရဲ့ပုံကိုယ်တွေဘယ်သူမှဝိဘက်ရှိမှမသိဘူးဖះမရှိခင်တော့လည်းဝိဘက်ကိုဘယ်သူမှမပြောတာဘူးဖះမရှိတဲ့နောက်မှာကျွတ်တို့အနှစ်တရာလောက်တော့ဘုရားသာသနာတော်ထွန်းအားနေသေးတာပေါ့နော်နှစ်တရာလောက်ရဲ့ဒီဘက်လောက်ရောက်လာတဲ့အခါကျဒုတိယသင်္ဃာယနာတင်တဲ့အခါကျဒုတိယသင်္ဃာယနာတင်တာတော့မှမီးပြီတော့ပါမယူရတဲ့သူနဲ့ပါမမယူရတဲ့သူတွေ꿰သွားတာ꿰သွားတဲ့အခါကျတော့အဲ့ဒီ꿰သွားတာအဝီနီးကျင့်ကြတာပါမယူရတဲ့သူတွေကတခါတည်းရွာထဲမှာမနေဘူးအဲပါမမယူရပါမယူရတဲ့သူမယူရတဲ့သူတွေကတော့ရွာထဲမှာနေတယ်ဘာလို့ဆိုတော့လူတွေကိုသုံးမဖို့တည်းဆိုတော့လူတွေနားမှာပဲသူကရှိနေဖို့လူသာပေါ့ဆိုပြီးတော့သူတို့ရွာထဲမှာပဲအကြောင်းကကဏ္ဍတွေလောက်ကြတာမဟုတ်လားဘာလို့မဟုတ်ဘူးရွာထဲနေတော့မဟုတ်နေဘူးဆိုပြီးတော့တခါတည်းဝီနီးကိုပြင်းတော့တယ်တို့မပြင်းတော့ဘူးဖះပြောတဲ့အတိုင်းလားလို့ဆိုပြီးတော့အဲဝီနီးကိုတိတ်အားကိုးလိုက်တာကိုမှမီးပြီးတော့အဲ့ဒီကနေပြီးတော့တခါတည်းသူတို့ပရမတ်အယူတွေကိုယူပြီးရဲ့အနေထားဖြစ်တော့တာပေါ့နော်အဲ့လိုဖြစ်သွားတဲ့အခါကျတော့ဟောပြန်သူတို့ကတခါတည်းဒါဒီရှိဘွားနောက်ဘွားတွေကျိုးနောက်ဆုံးပြီးတော့ရောက်ရတော့တာပေါ့နော်ဘာလို့လဲဆိုတော့ဘာမှမဟုတ်တာစီကိုရောက်သွားပြီကိုဘာမှမဟုတ်တာစီရောက်ပြီဆိုရင်ဟာဖះကံဒီလဲဟောပါတယ်အဲ့လိုတော့ကံနေနဲ့ဆက်လျင်းမဲ့ဖြစ်ဒါဟိုတဲ့ဟိန္ဒူတွေပြောတဲ့ကမျိုးလို့ပေါ့တို့နောက်ဘဝလုတ်ခဲ့တဲ့ကနေဟာပေါ့ဆိုတော့ပြောတာပေါ့ဗျာအဲ့လိုဆိုလဲဒီဘဝလုတ်တဲ့ကနေကြတော့လဲနောက်ဘဝမှာဥပ္ပတ္တိဖြစ်မှာဗျာတို့ကနောက်ဘဝတွေကနေလုတ်ခဲ့တဲ့ကနေကနေပြီးတော့ဒီဘဝမှာတို့ဥပ္ပတ္တိဖြစ်နေတာတို့ကဝိဘက်ကောင်ကြီးလေးနဲ့ဟောအဲ့လိုမျိုးပြောတာပေါ့နော်တကယ်တော့မဟုတ်ဘူးအဲ့ဒီဟာအဲ့လိုမျိုးကနေပြီးတကလားနောက်ဘဝဝါတာရကျွတ်တို့ဗုဒ္ဓဘာသာတွေကိုတခါတပြည့်စုံစုံကြီးကိုပြည့်ဝဝါကြီးကိုလွတ်မိုးသွားတော့တာဗျာအဲ့လွတ်မိုးသွားတဲ့အတွက်အဲ့ဒီဗုဒ္ဓဘာသာလည်းပဲဟောပျောက်တော့တာပြတ်တော့တာလို့ပြောကြဆိုတော့ခင်ဗျားတို့အဲ့ဒီဟာကိုပြောမယ်ဆိုရင်တော့အာယုဘဝါဒကနေလာခဲ့ကြတဲ့ဒူးတွေဟုတ်လားနော်အင်းတောင်မလိုက်တော့ဘူးဒါခင်ဗျားတို့အာယုဘဝါဒကနေလာခဲ့ကြတဲ့ဒူးတွေဆရာတော်တပြည့်တော်ဆရာတော်ဘုမင်းလေးရှောက်ပြောဆရာတော်ဘုဟောနေတဲ့တရားနောက်ဘဝမရှိဘူးနောက်ဘဝပြတ်တယ်ဆိုတော့အထောက်ထားတယ်ကိုပေးနေတယ်လို့ဖြစ်တယ်တကယ်တော့အဲ့ဒီနောက်ဘဝတွေအရှိတွေတိတ်ယူနေကြတယ်မဟုတ်လားဒါဆိုရင်မရှိတော့ဘူးလားအရှိတွေတိတ်ယူနေကြပြီဆိုတော့ကျုပ်တို့လောရမယ့်အလုပ်မဟုတ်ဘူးအဲ့ဒါကြောင့်မလို့အဲ့ဒါကဘာမှမပြောရဘူးဟာ
ပြီးတော့ချိပွားရေးလုပ်တယ်ပြီးတော့လေလန်းနဲ့တော့ဟုတ်ကဲ့ဟုတ်ကဲ့ဘာသာရေးလုပ်တယ်ပြီးတော့တောထဲမှာပဲနေခဲ့ဟုတ်ကဲ့ဘာလက်လက်ဘာမှပြီးတော့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အရုပဆိုတဲ့စိတ်ကိုဆရာတော်နဲ့ပြေးမသိတာအဲပြီးတော့နေခဲ့ဘူးဘာမှမကြည့်ဘူးဒါပေမဲ့ပြီးတော့ကိုယ်တိုင်တရားရပြီလို့ပြီးတော့ထင်ခဲ့တာဟုတ်ကဲ့ဒါပေမဲ့ပြီးတော့လိုက်မေးတယ်ဟုတ်ကဲ့ပြီးတော့သိတဲ့လောက်တော့ပဲဘုန်းကြီးမသိဘူးသိပါဘူးဘာဖြစ်လို့မသိလဲဆိုတော့ဆရာတော်ရွှေတကုံကိုငါရောက်နေတယ်ငါရွှေနေတယ်အဲ့ဒါလေးတစ်ချက်ထဲနဲ့ပြီးတော့ဆရာတော်လက်ရှာဟုတ်ကဲ့ဒါပေမဲ့အဲ့ဒီလောက်အထိသိတဲ့လူဘယ်သူတွေ့ပြီဆရာဟုတ်ပါတယ်ရှိဘူးတော့ဆရာဟုတ်ပါတယ်ရှိဘူးသူကြပါဆိုအဲ့တော့မရှိဘူးဆိုတော့ပြီးတော့ကဒီသိပြီးတဲ့နောက်ဖြစ်ချင်းမဖြစ်ချင်းပြီးတော့မပြောဘဲနဲ့လက်ရှိကိုအသက်ရှင်ရပ်တည်နေတဲ့ဘဝမှာကိုယ့်ရဲ့စွမ်းအင်တွေပေါ့ကိုယ့်ရဲ့ energy တွေကိုယ့်ရဲ့ power တွေကိုကောင်းကျိုးအများကောင်းကျိုးအတွက်အသုံးချနိုင်တာလူဖြစ်ရကျိုးနိုင်ဟုတ်တယ်အဲ့ဒီဟာကိုလူဖြစ်ရကျိုးနိုင်တဲ့အဲ့ဒီအယူအဆဖြစ်တဲ့ဗုဒ္ဓတရားကိုယူတတ်ဖို့ရအတွက်မိစ္ဆာဒိဋ္ဌိကိုပဲရပါဟုတ်တယ်ဗျာမိစ္ဆာဒိဋ္ဌိပဲရမယ်ဆိုတာကျတို့ဓာတ်ဘဝဖြစ်တယ်လို့ဆိုရင်ပဲရမှာပေါ့လားဟုတ်ပါဘူးဘာလို့လဲဆိုတော့သတ္တရာမိစ္ဆာဒိဋ္ဌိလေဒါဓာတ်ဘဝမဖြစ်ဘူးဆိုရင်ပဲရမှာပဲသူကဥစ္စေတာမိစ္ဆာဒိဋ္ဌိအဲ့ဒီအကြောင်းကိုမပါဘူးပြတ်တမာခဲ့မှာအေးတကယ်ကြတော့သတ္တရာမိစ္ဆာဒိဋ္ဌိဥစ္စေတာမိစ္ဆာဒိဋ္ဌိတခုရှိတာပါအေကိစ္စသတ္တရာမိစ္ဆာဒိဋ္ဌိဆိုပြီးတော့နောက်ထပ်တခုတို့တယ်အဘာရာဝိကိပမိစ္ဆာဒိဋ္ဌိဆိုပြီးတော့ဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးနဲ့ဆိုရဲဒါပြောလို့ဆိုတော့အဲ့ဒီဘက်ကိုလွန်သွားတာလေလူကတရားတည်ပြီးတည်ပြီးတော့ကိုတခါလဲစဉ်းစားတော့တာမဟုတ်လား तू อ่ะတချို့ဖြစ်ပြီးတချို့မဖြစ်တာလားဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်တာလားတော့ဘုံဖြစ်တာလားသုံးဘုံမဖြစ်တာလားအချက်၄ချက်ပေါ့ဗျာဒီအချက်၄ချက်စဉ်းစားတာဟာဒီဘက်ကိုလွန်ပြီးစဉ်းစားတာမဟုတ်လားဗျာဒီဘက်ကိုလွန်စဉ်းစားပြီးဆိုကြတဲ့ကဘယ်သိခုတ်တော့လို့လဲလို့သူပြောကြတော့အဲ့တော့ဒီဘက်ကိုလွန်ပြီးမစဉ်းစားနိုင်အောင်အတွက်ဆိုလို့ရှိရင်ဒီမိစ္ဆာဒိဋ္ဌိတွေကိုပယ်ကြမှာ깟ပါမို့လားမိစ္ဆာဒိဋ္ဌိမပယ်နိုင်ရင်လူကတော့ဖောက်ပြန်မှာပဲလို့သူပြောချင်တယ်ဗျာတော့ပြီးခဲ့တဲ့ဒလလာရေရတကယ်ရေပုတ်ကြီးရဟုတ်ကဲ့ဒီကေကျန်ဘုရားတက္ကသိုလ်ကပဋိပါဒဟုတ်ကဲ့ရေတွဲဘက်ပုံတော့ခတ်တယ်အဲကျောင်းမှာတဲ့ဇာရန်တစားဟောင်းဖတ်ဖို့ရှိတယ်တဲ့ဟုတ်ကဲ့အဲ့ဒီဇာရန်ကောင်းစရာမင်္ဂလာတုတ်တဲ့အတ္တပမာပဏိတိဟုတ်ကဲ့အဲ့ဒါညဘက်ဖုတ်ဆက်တာလေးတော့မဆက်တာကြာပါဘူးဆက်တော့အဲ့ဒါသူရေးရတဲ့ပြင်ပြလိုက်တယ်တဲ့သူဖတ်မဲ့အဲ့ပမောကဖုန်ကြီးရေးမဲ့ဟာဒီပြီးတော့ဘေးရွှေဖုန်ကြီးပြင်ပြလိုက်ဟုတ်ကဲ့အဲ့သူရေးတဲ့ပုံမှာလည်းမလွတ်အောင်ပြင်ပြလိုက်တယ်တဲ့အဲ့လိုဟုတ်ရလားတဲ့ပြီးတော့ဖုန်းတော့မပြောဘူးဟုတ်ကဲ့အဲ့ဒါလည်းဦးစက်ကတမာကိုတိလို့လားလို့ဟုတ်ကဲ့ပြီးတော့အဲ့တခေါ်မဲ့ပြီးတော့ပြောလိုက်ဟုတ်တဘောဟုတ်တဘောသူတမာဘာမသိပဲလေသူတပွင့်လို့မရဘူးဟုတ်တဘောဟုတ်တဘောအဲ့ဒါအခုချိန်ဒီတပည့်တော်ရဟန်းဘုရားတော်လို့ပဲလေးလေးဆက်ဆက်ဆက်ဆံလာတော့သူတရားပဲရှိဩဟုတ်ကဲ့ကြာနေအားတဲ့အဲ့ဒါတပည့်တော်ပြေးလိုက်ပြီးရဆာတန်းအားတဲ့သူလည်းနိုင်ဝါတပည့်တော်လည်းအမြင်ကြီးနေတာဩဟုတ်ပဲအတ္တတမာတမာဘာပဏိတိလို့ရမှာဦးစက်တမာမသိပဲနဲ့ဘာဘာပဏိတိတော့လို့ခိုင်းမှာဒီဒီကာမကုတူတွေကိုပဲသက်ဖွဲ့ပြီးတော့ဟုတ်တယ်အာဒီလိုတဲ့ထက်ကရာတွေဒီကာတွေအကုန်လုံးကိုးကားပြီးတော့ဒီလိုရေးပြရတာတဲ့သုံးပြနေတာဟာအပို့ပြလိုက်မပို့နဲ့လို့သိပါရေးထားတယ်ဆိုပြီးတော့သိတယ်ဦးစင်းရအတ္တတမအတ္တဆိုတဲ့ဒီငါတမကိုပဏိတိလောက်ပါဦးစင်းမတမမသိနေလို့ဆိုဘယ်လိုလုပ်ရေးမှာပေါ့ဟုတ်တယ်တကယ်ကြတော့ဟုတ်တယ်အခုပုံစံတော့ပြီးတော့တောင်ကြီးရပြန်ဟုတ်ဆက်သူပုံးလာတော့အားရရန်ကုန်လာတာကလည်းကြောင်းရင်လာတယ်ကြောင်းမှလည်းဆွေးနွေးရဟုတ်လားပြောကြောင်းဟာမော်ပြီပါဩမော်ပြီဟိုဖိုးကြီးလေတို့တို့ရကြောင်းဟုတ်ပြီပြန်ကြောင်းနေသွားဘူးလေမကူကြီးကြောင်းမှနေသွားဘူးဟုတ်တယ်ဟုတ်တယ်အဲကြောင်းရင်လာတဲ့အဲ့ဒါမိုက်နဲ့ပြောလိုက်အောင်လို့သူလည်းလန့်တယ်သူကလည်းပြောလိုက်ဟုတ်တယ်အများကြီးလေ့ကျင့်ထားတယ်နေရောတယောက်ပြီးတယ်ဆိုတာဒီပြရတော့ဘူးတဲ့တပည့်တော်ကအများကြီးတက်သွားပြီတဲ့ဒီတော့အသင်းနဲ့နာပါတင်းနဲ့လာပါအများရှုံးအဲ့တော့ပြောကြတာပါလေဆိုဆရာသူတို့ဘာသာရေးအားလုံးရဲ့အသင်းအလုံးဖြစ်တယ်ဒီရှိဘဝနောက်ဘဝကြောင်းသွားပြီးတော့မတိကျမခောက်ကြတာအကောင်းဆုံးဟုတ်တယ်တကယ်တော့အဲ့လိုမတိကျမခောက်ကြတာသူတို့ဘယ်ဘက်တန်းနေကြလဲမရှိတာပဲတန်းနေသလားရှိတာပဲတန်းနေသလားရှိတာပဲတန်းနေတယ်လို့ဆိုရင်အဲရှိတာပဲတန်းနေဟာပြေအောင်ဖြေရမှာမဟုတ်လားဖြေရမယ်ဟုတ်တယ်ဩအခုကျွတ်တို့အဖွားတည်တဲ့ခါကျဒါဖြေရပဲလေကျုပ်ကဟုတ်တယ်ပြေပြအဲဖြေတာတို့ကလည်းရှိတာပဲကိုတန်းနေတာဖြစ်တဲ့အတွက်
ကျုပ်တို့အားမရှိတာကြီးပြောပြီလို့ဟောကျုပ်ကိုပြောတာမပြောတော့တာပေါ့ဗျာနော်အဲ့လိုပဲကောင်းပါပဲလေဗျာဟုတ်တယ်ဘာလို့လဲဆိုတော့ရှိတယ်လို့သူယူနေတာဟုတ်ဗျာသူယူသူပြည့်စည်ရင်တော့သူနဲ့ဆန့်ကျင်ဘက်ကသူကရှိတာရဲ့ဆန့်ကျင်ဘက်ကမရှိတာလို့ယူကြတာဟုတ်တယ်ဟုတ်တယ်မင်းရှိတာရဲ့ဆန့်ကျင်ဘက်ကဖျားပြောရတာရှိချင်းမရှိချင်းပြောတာမဟုတ်ဗျာမယူတာဟုတ်ပါတယ်အမှန်တော့မယူတာဆိုတာကတော့လည်းပဲသူကဘာမှကိုဟုတ်မဟုတ်လို့မယူတာလို့ပြောတာပေါ့လားဒါရေတွေးခွက်ဆိုတပြည့်တော်နဲ့တက်ဆိုင်ဒါအရက်ခွက်တပြည့်တော်နဲ့မဆိုင်ဟုတ်ကဲ့ရှိချင်လည်းရှိပဲမရှိချင်လည်းမရှိဘူးသားမအားတော့ရှိချင်ရှိကိုလည်းမလုံးနဲ့မရှိချင်မရှိကိုလည်းမလုံးနဲ့ဟုတ်တယ်မလားနော်ဒီဟာကျုပ်တို့ဗုဒ္ဓဘာသာတွေစကားပြောရမယ့်ဟာမဟုတ်ဘူးဂျာဟိုထက်ကိုပြောရမယ့်ညာဟုတ်တယ်ဥပမာတစ်ခုလေသမန်းတယောက်လဲထွန်မယ်လဲဆိုင်မယ်ဘာရှိရှိတာတွေမရှိတာတွေဘာတွက်လို့လဲနော်ဟုတ်တယ်ဗျာအဲမိုးကောင်းရင်ရမှာပေါ့ဟုတ်တယ်မလားမိုးမကောင်းလို့ရှိရင်မရဘူးပေါ့နော်အဲအဲ့လိုပဲတခါတရားရုံးကနေပြီးတော့ဟိုတဖြစ်တယ်တရားသူကြီးကလည်းတရားဆုံးဖြတ်ပဲဆိုရင်လည်းရှိတာတွေမရှိတာတွေမတွေ့ဘူးမင်းလောက်တာမှန်လားမင်းလောက်တာမှားလားဒါပဲမဟုတ်လားဥပမာတမင်းချက်နေတဲ့မျိုးသမီးတယောက်ကလည်းပဲသူတမင်းနေဟင်းနေချက်နေတယ်အေးရှိမှပဲငါတမင်းဟင်းကကောင်းပါလားမရှိရင်တမင်းဟင်းကောင်းပါလားဘာမှအတွက်မရှိဘူးတကယ်တော့သူ့ရဲ့အချိုးကျကျထဲ့နိုင်တဲ့လူကကောင်းပါပဲအချိုးကျကျမလုပ်နိုင်တဲ့လူကမကောင်းပါပဲနဲ့အကြောင်းကဒီမှာပဲရှိတယ်မှန်တယ်ဗျဒီမှာပဲရှိတဲ့အကြောင်းအရာကိုဟိုမှာမရှိတာဆိုတဲ့အကြောင်းအရာတို့ဟိုမှာရှိတာဆိုတဲ့အကြောင်းအရာတို့ပဲစီကိုစိတ်ရောက်ပြီလို့ဆိုရတော့လူတွေပွဲကြပါတော့ဟုတ်ကဲ့ဗျကျွတ်တို့နားစီမှာအဲကျွတ်တို့ရဲ့ဒီဟိုစိုးမွားရေပေါ့စိုးမွားရေဆိုမြေကြီးတွေရောက်ကြတာဟုတ်ဗျမြေကြီးလည်းသူတို့ပိုင်မဟုတ်တော့ပိုင်တယ်ဟုတ်လားတော့ပိုင်နေတယ်သူတို့ကနေပြီးတော့တောင်ရလှုပ်ထားတာဆိုတော့သူတို့ပိုင်ဖြစ်တာပေါ့သူတို့တောင်ရနေရဆိုတာမျိုးပေါ့ဗျတကယ်တော့သူတို့တောင်ရနေရနေရတော့ဟုတ်တယ်လုတ်ခဲတာလည်းဟုတ်တယ်ဒါမှမဟုတ်အဲ့ဒီမြေကတောပိုင်ဒီတောကပိုင်နေတာပေါ့ဗျာအဲအဲ့လိုဆိုတဲ့အခါကျဒီမြေကိုမကန့်ခွက်တော့ဒီတောကလည်းမကန့်ခွက်တဲ့အခါကျသူတို့ရောက်တဲ့အခါကျသူတို့ကအလကားရထားတာဆိုတဲ့အခါကျသူတို့ရောက်လိုက်တဲ့အခါကျပတ်စံတွေအများကြီးရတယ်ပတ်စံတွေအများကြီးရတဲ့အခါကျပတ်စံများများလည်းကြိုက်မှုတဲ့လူတွေမဟုတ်တာဆိုတဲ့အခါကျအဲ့ဒီပတ်စံတွေရလှူတော့တာဗျာအလှူတန်းလှုပ်တော့တာဗျာကျောင်းကျောင်းတောင်ဘက်ကမြေခွက်ရောင်းနေဗျာကျောင်းကျောင်းတောင်ဘက်ကမြေခွက်ရောင်းတဲ့ခါကျအိမ်ပြန်မှာတဲ့ဒီနေ့အိမ်ပြန်ပြီးတော့ဘာလုပ်ရတော့ဆိုတော့ကြောက်သွားပြီးဒီကလာဟိုတိတ်ချောင်းကြီးပနေချပါဆိုလားဟောဖះတဲ့ပါတော့ဒီခါလဲရှင်ပြုပါအဲ့လိုမျိုးတွေဒါအလုပ်ကြတယ်ဗျာအဲ့ဒါလုပ်တာကြတာဟာဘယ်အမြင်နဲ့လဲလို့သူတို့မြေရောင်းတော့ဘယ်အမြင်နဲ့ရောင်းတာလဲဟုတ်လို့နော်တကယ်ကျတော့သူတို့ကောင်းမှုလုပ်ဖို့ပဲသူတို့ကိုယ်တိုင်ကကောင်းမှုကိုလုံးဝကိုဖြစ်ပါလို့သိနေတယ်ဆက်ဘာလို့ကောင်းမှုလုံးဝဆိုနောက်ဘဝအတွက်လုံးပါလေအဲ့ဒီအမြင်ကြီးရှိနေတာဆိုတဲ့ခါကျတော့အခုမြေရောင်းရင်တခါတည်းဟိုတည်းဖြစ်အလှလုံးအဲ့လိုတော့အလှလုံးတာဘာလို့ဆိုနောက်ဘဝအတွက်လုံးတာကဲအဲ့လိုဖြစ်နေတဲ့ခါကျတော့အဲ့ဒီနောက်ဘဝအမြင်ကြီးနောက်ဘဝရှိတယ်ဆိုတဲ့အမြင်ကြီးသူတို့ကောင်းတယ်မှာနေရာအပြည့်ယူထားတယ်နေရာအပြည့်ယူထားတဲ့ခါကျတော့သူတို့လက်ထက်မှာဗိုက်ဆန်တွေအများကြီးရောက်လာပြီဆိုရင်သူတို့တော့စားဖို့အတွက်သိမ့်မစင်စားဘူးဝတ်ဖို့အတွက်သိမ့်မစင်စားဘူးဟောအဲ့ဒါအဓိကစဉ်းစားတာဖြစ်လာတာပေါ့ဗျာအဲ့လိုပဲရှေးခါထိပေါက်ရင်လည်းဒီလိုလိုပါဗျာထိပေါက်ရင်ထိပေါက်တဲ့ငွေတဲ့တောင်ပိုးကုန်သွားအကျွေးတောင်တက်သွားသေးဗျာတခါလေလူလှုပ်လိုက်တာပါတော့အဲ့လိုဖြစ်တာပါဗျာအဲ့လိုဆိုတော့ဟာဒါတွေကသိမ့်ပါနေတဲ့ဟာတွေပေါ့အဲ့ရှေးဘဝနောက်ဘဝအယူတွေကြောင့်ဒါဖြစ်နေတာပေါ့အဲ့ရှေးဘဝနောက်ဘဝအယူတွေကိုမယူဖို့လိုတယ်ပေါ့ဗျာတော့ခက်တာလဲဆိုတော့တကဘာလုံးကဘာသာရေးကောင်းစင်အောင်ပါခိုင်းပနခိုင်းမဲ့ကွယ်ကွယ်ပြအဲ့ဒီဟုတ်တယ်ဘုရားနောက်ဘုရားယူအခြေခံပြီးတော့ဘာသာရေးတိဆောက်တာအဲခိုင်းဟောတကယ်ကိုဘာသာရေးတွေကွာခရိယာမှာလဲရှိဘုရားနောက်ဘုရားရှိတယ်မွတ်စလင်မှာလဲရှိဘုရားနောက်ဘုရားရှိတယ်ခရိယာမှာဟောတယ်ဟိန္ဒူမှာလဲရှိတယ်ယောဂဗုဒ္ဓဘာသာမှာလဲရှိတယ်ဂျူးဘာသာတို့လဲရှိပါတယ်ဟုတ်တယ်လားနော်အဲ့လိုဆိုတော့အာဘာသာရေးဆိုတဲ့သူတွေကကသူတို့မတိပဲနဲ့ပြောကြတာဟာလို့မတို့ဖျားရတော့လို့သူလည်းပဲဘာသာရေးတရားတွေကျင့်တယ်ဆိုတာလည်းပါယူပတွေလည်းပါပါပဲအာယူပတွေလည်းပါတာပဲပေါ့တော့ယူပတွေအာယူပတွေကျင့်နေဆိုတော့သူတည်ဖို့သာရှိမယ်သူနာဖို့သာရှိမယ်ဘယ်တင်းနဲ့မှဒါတော့တရားမရထိုင်တော့ဘူးဆိုအဲ့တရားတွေသူစွန့်လွတ်ခဲ့တာတော့တရားတွေစွန့်လွတ်တော့သူတပည့်တွေကတော့သူပြုစုနေတဲ့သူတောင်မကျေနပ်လို့သူပြန်ပြီးတော့စွန့်လွတ်ကြနေတာမို့လားစွန့်လွတ်တော့မှသူလည်းတယောက်တည်းသွားနေပြီးတော့အော်ဘာဒီအောက်သားနေတဲ့အခါကျတော့မှအေးငါဘာမှကိုမရှိအောင်တရားတွေလည်းစွန့်ခဲ့ပြီစီဝါတွေယူဝါတွေအာဏာတွေလည်းစွန့်ခဲ့ပြီအခုငါစီမှာဘာရှိသေးလဲဘာမှမရှိဘူးဘာမှမရှိဘူးဆိုရင်
တကယ်ပဲငါဟုတ်ရောဟုတ်သေးလို့လားဆိုတာမျိုးနဲ့စိတ်ထဲကြသွားပြီးတော့သူဆိုရင်မန္တကနေပြီးတော့သူ့စီကိုအဲလာပြီးတော့ဓမြတိုက်တယ်ပေါ့ဗျာတော့စိတ်တက်တဲ့ကိုလာတယ်လို့ဆိုတာမျိုးလို့သူပြောတော့တာပေါ့လားအဲ့ဒီအဖြစ်မျိုးသူ့အဲ့ဒီအမြင်မျိုးမြင်တာစိတ်တက်ကြလို့မြင်တာစိတ်တည်သွားလို့ပေါ့ဟုတ်တယ်စိတ်တက်ကြသွားလို့ခါတရားငယ်သွားပြီးတော့မြင်တာဆိုတဲ့ခါကျတော့သူ့ဘာလုပ်လိုက်လို့ဆိုဟာငါဘာမှမရှိတာဟုတ်ဘူးဟာငါလူတွေအကုန်လုံးကိုအကျင့်သိက္ခာကောင်းနေဖြစ်လာအောင်အတွက်အကျင့်သိက္ခာပါးတွေကိုပြောင်းအောင်အတွက်ပဲငါတရားရှာတာအဲ့လောက်ယုံကြည်သူဟာဘာလို့ရှိတယ်လဲအဲ့လောက်ခါတဲ့အမြင်နဲ့အလုံးလုံးသူကဘာလို့ရှိလဲဟောငါပဲရှိတယ်သူငါတယောက်တည်းပဲထူးထူးခြားခြားနဲ့ဆန်းဆန်းပြန်ပြပါဆိုတော့သူဒီလိုဖြစ်သွားတဲ့ခါကျပြန်ပြီးစိတ်ဓာတ်တက်ကြွလာပြီးတော့အဲ့ဒီစိတ်ဓာတ်အတက်ကြွကလေးမှာသူကစီဝါရေးကြီးဝါရေးလည်းပဲမပါတော့ဘူးအခုတော့တရားလည်းပဲမပါတော့ဘူးယူပါယူပါတရားလည်းမပါတော့ဘူးအဲ့ဒီလိုမပါတော့တဲ့ခါကျတော့သူ့ဘာဖြစ်တော့တာမန်လူလူတွေးလာတယ်တာမန်လူလူတွေးထက်လာတယ်ဆိုတော့ဘယ်လိုတွေးလာလဲဆိုတော့ငါငယ်ငယ်တုန်းကငါဖေးလေထွန်တဲ့အခါမှာငါ့ကိုထိန်းတဲ့လူတွေကသူ့လေထွန်တာကိုတွားကြည့်ဖို့ရအတွက်ငါ့ကိုတိရိပ်မှာတိတ်ထားခဲ့ရာနေပြီးတော့အဲတကယ်ကြတော့အဲသူကလည်းမေ့နေကြတာပေါ့လို့ဟိုမှာငေးနေတာပြောနေတာဆိုတဲ့အခါကျအဲလေထွန်တာလည်းပြီးသွားရောသူ့ဖေးရက်လည်းတခါသူ့သားစီကိုလာတဲ့အခါကျတော့သူ့သားကနေဘူးထဲမှာပိုလို့ပဲလက်ကလေးဖြစ်နေကလေးကမငိုတော့အခါကျတော့ဟာဘာဖြစ်လို့မငိုပါလဲတကယ်ကိုဘုံကြီးလုံးလို့ပေါ့ဘာညာနဲ့ဆိုတော့အဲ့လိုနဲ့တခါတဲ့ဒါဟိုတည်းကနေပြီးတော့ရှစ်ခိုးဥတည်လှုပ်တော့တာပေါ့နော်အဲ့ရှစ်ခိုးဥတည်လှုပ်တယ်ဆိုတာသူ့ကိုချော့တယ်သူတနှစ်ဖြစ်တဲ့ချိန်6လဖြစ်တဲ့ချိန်အဲ့လိုချော့ရင်သူ့ကိုမြောက်ပေးတာပေါ့သူ့ကိုမြောက်ပေးတာဆိုတော့သူလည်းတင်းပျော်သွားတာပေါ့အဲ့ပျော်သွားတဲ့ခါကျသူကပျော်ပျော်သွားတဲ့ခါကျရစ်တိုက်တာတွေလို့ပါတယ်လို့ဆိုတော့သူလှုပ်လို့မရတော့ဘူးငြိမ်သွားပြီပေါ့နော်အဲ့လိုမျိုးလို့ငြိမ်ခဲ့တဲ့ဟာကိုသူအစအဆုံးပြန်တည်ရတာခဏဒီမနက်ကိုဒါဖြေပြီးတဲ့တော့ပိုက်ပေါ့နော်အဲသူစိတ်ဓာတ်ဟာငါတကယ်တော့ဟိုရဖြစ်တာမဟုတ်ဘူးပေါ့ငါအခုလိုမြင်တာဟာတကယ်ရှိတဲ့ဟာတွေမြင်တာမဟုတ်ဘူးတကယ်တော့ငါစိတ်ထဲကနေပြီးကြာသွားလို့ပေါ့လို့ငါ့ကိုတခါတည်းဖိနှိပ်တဲ့ဟာတွေကိုငါမြင်တာအဲ့လိုဆိုရင်ငါဘာမှမရှိတာမဟုတ်ဘူးဘာမှမရှိတာမဟုတ်ဘူးဆိုရင်ငါတိုင်းမြင်မို့ရမယ်ဘာမှမဟုတ်ဘူးလို့ဆိုပြီးတော့အဲ့ဒါတွေမကြောက်ပြီးတခါတည်းသူကနေပြီးတော့သူရဲ့ယုံကြည်ချက်ဟာဟောဒီမြေကြီးလိုပဲရှိတယ်မြေကြီးကိုလည်းညှို့ထုတ်ပြတာပဲလို့ပြောတာသိရတယ်ဗျာဟောဒီမြေကြီးကဘာဘယ်တော့မှကိုမရွေ့တယ်လို့ဟောငါရဲ့မြင်ကလည်းဘယ်တော့မှမရွေ့ဘူးအဲ့ဒါလို့မရွေ့တာဖြစ်တဲ့အတွက်ဆိုတော့ तू ပျော်သွားတဲ့စိတ်ဓာတ်တွေတက်ကြွလာအဲ့လိုစိတ်ဓာတ်တက်ကြွလာတဲ့အခါမှာမှ तू ကနေပြီးတော့တခါတယ်အဲ့ဒီတက်ကြွလာတဲ့စိတ်ဓာတ်ကိုကြည့်ပြီးတော့ခုနကသူငယ်ငယ်တော့အဖြစ်ကလေးကိုသူ့စိတ်မှာပြဆုပေါ်လာအဲ့ပေါ်လာတော့အေးငါငယ်ငယ်တော့ဗုတ်ကြီးလို့မို့ငါဖေကငါရှိခိုးတယ်လို့ပြောတယ်လို့တကယ်တော့ဗုတ်ကြီးကဘယ်ဟုတ်မှာတော့ဒီကလေးကကလေးတိုင်းကလေးတိုင်းကိုပြစ်ထားလိုက်ပါတကယ်တော့မငိုပါဘူးလို့ဒါခုခေတ်လဲကလေးတွေမွေးပြီးတော့ဗိုက်ပုံပြစ်ထားကြတဲ့လူတွေအများပြားရှိတာပဲလို့ဒီကလေးတွေကဩဝဲဩဝဲတဲ့အခါတော့ငိုနေတယ်လို့ဆိုတာရှိပါဘူးငိုတော့ငိုကြည့်ပြရမလားရှင်ငိုတော့ငိုကြည့်ပြရမလားเอองูจี้แหละตู้มันงูราแล้วแหละตู้เจ้าตู้อภิเมเจ้างูราตู้อภิเมว่าไม่ရှိတော့ဘူးဆိုတော့မเจ้าဆိုတော့လည်းသူမငိုတော့ဘူးဟောအဲ့လိုဆိုတဲ့အခါကျတော့တကယ်ဆိုတော့ငါမငိုတာဟာဘုံကြီးလို့မငိုတာလည်းမဟုတ်ဘူးငါမဟုတ်ငိုတာဟာငါမဟုတ်ဘူးလို့သိပြီးတော့မငိုတာလည်းမဟုတ်ဘူးငါမငိုတာငါငိုရမယ်ဒီဟိုရဲတော့အဖေတို့အမေတို့လည်းပဲမရှိဘူးမသိဘူးလို့ဆိုပြီးတော့ငိုတာပဲအဲ့လိုပြောမယ်ဆိုရင်ဒါဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဒါလူလူတွေးလာပြီပေါ့ဗျာ။ तू ကလည်းလူဆိုတော့ तू အနေနဲ့ပရမတ်လိုလည်းမတွေးတော့ဘူး။သမုဒ္ဓိလိုလည်း तू ကမတွေးတော့ဘူး။ပရမတ်နဲ့သမုဒ္ဓိနဲ့မတွေးတော့ဘူးလို့ဆိုတဲ့အခါကျဒါဘာဖြစ်လို့မငိုတာလဲ။ဩ तू အနေနဲ့စိတ်မဆင်းရဲလို့မငိုတာပေါ့ပေါ့။ तू ဘာလို့စိတ်မဆင်းရဲတာတော့။ तू ကဒေါသမဖြစ်လို့ပေါ့ပေါ့။ဟာဒေါသမဖြစ်ဘူးဆိုတော့ဒေါသဘယ်လိုကြောင့်မဖြစ်တာတော့။ဩ तू ကခါတဲ့အဲ့လိုမဖြစ်တဲ့ဟာတွေက तू အကြောင်းလေးနဲ့ तू အကြောင်းလေးနဲ့နောက်ပြန်နောက်ပြန်တွေးသွားလိုက်တဲ့အခါကျတော့โอ้คลีลีสอบ่ามาบ่ติดาอยู่เว้ยสุดแล้วตัวไอ้หลุเนี่ยဖြစ်တာเอ้บ่ามาบ่ติโลบ่ว่าจังบ่โลบ่โกราสว่าไปပြောไล่ตัวละบ่เนาะไอ้หลุပြောไล่ปีเนี่ยต่อไปจ้ะတော့อ่าเดี๋ยวสวยไงหลุฤดูทิ้งจ้องล่ะเตยายีบ่าเตยายีจุกจีหลุไปแล้วลาแก่เลยหลุเนี่ยဖြင့်
ငါဆုံးဖြတ်ကိုခံရလို့အဲခံအပြစ်ပေးသလောက်ထိခံမိပဲလို့လည်းပဲဒါတော့သူတို့ပြောက်သွားတော့ဘိစားတယောက်ကိုအဲဘိစားတဲ့အတွက်အပြစ်ပေးရဆိုရင်လေဘိစားတာကတော့မပြတ်ဘူးသူကရှိတာပဲပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့ဒါဘာကြောင့်ဆိုတာမသိလို့ဘို့လို့ဒီလိုမျိုးကမပြောထားလို့ရှင်ကတော့ငါလူလောကကိုထိန်ချောင်းဝင်လို့ကညာရှက်ရှားကြီးတောင်ဖြစ်နေတယ်ပေါ့အဲ့လိုဆိုတော့ဘယ်နည်းနဲ့ဖြစ်ဖြစ်ငါတော့ရှင်ဒါတော့ထွက်ရမယ်ဆိုတော့သမဏကိုမြင်တာပေါ့နော်သမဏမြင်ပြီးတော့အဲသမဏအဖြစ်နဲ့သူတော့ထွက်ပြီးတရားရှာမယ်ဆိုပြီးတော့တရားလောကထဲကိုသွားရှာလိုက်တဲ့အခါကျတော့ဘယ်လိုမှမတွေ့ဘူးညာဘယ်လိုမှမတွေ့တဲ့အခါကျတော့ဖြစ်ဘူးဆိုပြီးတော့သူအခုလိုမျိုးလိုထွက်လာတရားလောကလည်းထွက်လာပြီသမုဒ္ဒိလောကလည်းထွက်လာပြီပရမလောကရောသမုဒ္ဒိလောကရောနှစ်ရက်ကနေသူထွက်လာခဲ့တဲ့အခါကျတော့သူကဘာလုပ်လဲဆိုတဲ့အခါကျအဲသူကလူလိုပဲမြင်သွားပြီလူလိုပဲမြင်တယ်ဘာလို့မငိုတာတော့တကယ်မငိုပါချင်းအကြောင်းကဒီကလေးတယောက်မငိုဘူးလို့ဆိုတာကျွတ်လို့လည်းမငိုတာတွေ့လည်းပဲကျွတ်လို့လည်းတွေးမိပါပဲဩသူဘာမှကိုမငိုတတ်သေးလို့ပေါ့တဲ့ငိုတော့ငိုတတ်တာပေါ့ငိုတတ်ပြီမှလို့လည်းပဲသူ့အဖေတို့သူ့အမေတို့အဆရှိတွေတခုသူ့ကဲမဲ့လူဆယ်မဲ့လူတယောက်ယောက်ကိုသူဒါဟိုတယ်မရှိသေးလို့ပေါ့သူ့အကဲခဲလို့လည်းမရဆယ်ခဲလို့လည်းမရဆွဲဟာမျိုးလို့ဖြစ်တဲ့အတွက်ဒါသူ့မငိုတာပဲပေါ့သူ့အနေနဲ့အာကိုဘဲမှရှာလို့မရလို့ဘလို့သူ့မငိုတာပဲသူ့အတဲ့သူပေါ့အဲ့လိုမျိုးလို့တိသွားတဲ့ခါကျတော့ဟာဒီလိုဆိုရင်အခုဒီမှာအကြောင်းရှာလိုက်တဲ့ခါကျသူ့ဟာရဖြစ်တာရဲ့အကြောင်းရှာလိုက်တဲ့ခါကျတော့အကြောင်းတရားဒါလည်းနောက်ဆုံးပိတ်ဘာမှမသိတာကြီးရောက်သွားတာပဲ။အော်အဲ့လူတွေလည်းဘာမှမသိတာကြီးရောက်နေကြလို့ပဲပေါ့။ဒါလို့ဆိုရင်တကယ်တော့ဒါကိုရှာပါပေါ့။ကံဘာလို့အမှုကဘာလို့ဖြစ်တာတော့။ဒီအမှုကတကယ်ကြတော့သူ့အနေနဲ့စိတ်ထလို့ဖြစ်တာပေါ့။ပြောမစွန်အမှုဖြစ်တာကိုတမအာဇီဝရဲ့တမကမ္မန္တရဲ့တမအဝါစာရဲ့ကိုမိစ္ဆာဝါအာဇီဝနဲ့မိစ္ဆာဝါစာနဲ့မိစ္ဆာကမ္မန္တဒါတွေအမှုတွေပဲမဟုတ်လားဗျာမိစ္ဆာရဲ့လို့ဖြစ်နေပါတော့အမှုဖြစ်တယ်ဒါလူချင်းလူအပေါ်မှာအမှုဖြစ်တာပေါ့နော်အဲအမှုဖြစ်ပြီဆိုလို့ရှိရင်တော့ဒါအမှုဖြစ်တဲ့အတွက်ကတော့ဒီလူလည်းမငြိမ်းချမ်းတော့ဘူးအဲ့လိုဆိုရင်အဲ့ဒီအာဇီဝရဲ့ဝါစာကမ္မန္တရဲ့ဝါစာရဲ့ဒီသုံးခုကဒါတကယ်ကိုဒါမကောင်းတော့ဘာလို့ဖြစ်တာသူ့ဘာလို့ဖြစ်တာလို့ဆိုတော့ဝါယာမရဲ့တတိရဲ့မိစ္ဆာဝါယမရဲ့မိစ္ဆာတတိရဲ့မိစ္ဆာဒါတမာတိရဲ့ပေါ့ဗျ။ဟောဒီတမာတိရဲ့တတိရဲ့ဝါယမရဲ့သုံးခုကဖះတော့ဟောခဲ့တာတမာကိုဟောခဲ့တာ။ဒါပေမဲ့မိစ္ဆာကြောင့်မဟုတ်လို့။ဩအဲ့လိုဆိုရင်တော့အဲ့ဒီဟာဒီအကြောင်းဒါပြဖြစ်တာပဲလို့။ဝါစာတို့ကမ္မန္တတို့အာဇီဝတို့ဖြစ်လာတာဆိုတော့။တော့ဒီလိုဆိုရင်ဝါယမရဲ့မိစ္ဆာဝါယမရဲ့မိစ္ဆာတတိရဲ့မိစ္ဆာတမာတိရဲ့ဒါတွေဘာလို့ဖြစ်တာလဲ။သူအမြင်ရှိနေအောင်တွေ့ရလဲရှိနေဆိုတော့အဲအမြင်တွေ့ရှိလို့ဒါလဲမိစ္ဆာကမ္မမိစ္ဆာဟောတဲ့ဒိဋ္ဌိရဲ့မိစ္ဆာသင်္ကပ္ပရဲ့သင်္ကပ္ပတဲ့ဒိဋ္ဌိကမိစ္ဆာဖြစ်နေလို့အဲခတ္တမတိရဲ့တတိရဲ့ဝါယမရဲ့ကဝိရိယရဲ့ပေါ့နော်အဲ့သုံးခုကတကယ်တော့ကိလေသာတွေပဲအဲမိစ္ဆာဝါမေမိစ္ဆာဟောရဝါယာမရေမိစ္ဆာတတိရေမိစ္ဆာတမာတိရေဒါကိလေသာတွေရဲ့နာမည်သုံးခုပဲအဲ့ကိလေသာတွေရဲ့ဒီကိလေသာတွေဘာလို့ဖြစ်တာလို့ဆိုတော့မိစ္ဆာတင်ကပ္ပနဲ့မိစ္ဆာဒိဋ္ဌိလို့ဆိုရဲအမြင်မားနဲ့အတွေးမားနဲ့အမြင်မားဒီအတွေးမားနဲ့အမြင်မားဖြစ်လို့ဒါတွေကဖြစ်တာပဲအတွေးမားအမြင်မားကဘာလို့ဖြစ်တာသူမသိလို့ပေါ့အတွေးမားနဲ့အမြင်မားကဘာလို့ဖြစ်တာမသိလို့ဆိုတာမသိတာပါဆိုတော့နောက်ဘဝကျွတ်တော့မသိဘူးလေမဖြစ်ဘူးလို့လည်းမသိဘူးဖြစ်တယ်လို့လည်းမသိဘူးလို့ဆိုတော့နောက်ဘဝကိုတကယ်တော့မတွေးရဘူးမှန်တယ်ရတော့အဲ့မတွေးရမဲ့ဟာကိုကျွတ်တော့နေပြီးတော့တအားတွေးဖို့အတွက်လည်းအတင်ကြခံရတာဆိုတော့တွေးကြတာမဟုတ်လားဗျာအဲ့လိုတွေးရင်ကနေပြီးတော့မှဩပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကျွတ်တော့ဗုဒ္ဓဘာသာတိုင်းဗုဒ္ဓဘာသာတိုင်းကလည်းမိစ္ဆာဒိဋ္ဌိရှိတူးကြီးတယ်ပဲအဲ့ဒီမိစ္ဆာဒိဋ္ဌိရဲ့လို့ရှိနေမှတော့ဩမိစ္ဆာတမာတိကလည်းဖြစ်တော့မှာပဲဟိုဘယ်ကြီးရှိပါ့ဟိုကျွတ်တော့ဖြီးတာကိုပြန်ဆိုဖျားတော့တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာနဲ့သူတို့လာအဲတကယ်တော့မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပလို့လဲမိစ္ဆာသင်္ကပ္ပမိစ္ဆာဒိဋ္ဌိလို့တည်းဟောတယ်လို့လဲပါဗျာအဖြောင့်လဲပါပေါ့ကျွတ်တော့တော့ပြန်ပြီးတော့ဒီခါလဲဘယ်လှည့်ပြန်လဲတော့တာပေါ့နော်ဘယ်လှည့်ပြန်လဲတာကဒီအမားတွေကိုပြန်ဖြီးတာပဲဗျာနော်အဲအမားတွေပြန်ဖြီးတာဆိုတော့ဩဒါဆိုရင်ตัวนั้นดูอาจารย์ไม่ရှိပဲเนี่ยไม่ဖြစ်ဘူးเจ้าฉิပြီးတော့ဒီလိုဖြစ်နေတာပဲလို့ဆိုတာကိုသူတို့သိတာတယ်လို့သူတို့ပြောကြပါသူဗျာเนาะအဲအဲ့လို့ဆိုတဲ့အခါကျတော့
ကျုပ်တို့ဗုဒ္ဓဘာသာကြီးကတိရှိဘဝနောက်ဘဝလို့ဟာမိစ္ဆာဒိဋ္ဌိဖြစ်တယ်လို့ခေါင်းကြီးတိုင်းလည်းသိတယ်သတ္တရမိစ္ဆာဒိဋ္ဌိဆိုတာနောက်ဘဝဖြစ်တယ်ပြောတာအုတ်စိတာမိစ္ဆာဒိဋ္ဌိဆိုတာနောက်ဘဝမဖြစ်ဘူးပြောတာအဲနောက်ဘဝတချို့ဖြစ်တချို့မဖြစ်လို့ဆိုတာထားလိုက်ပါတော့ထားရတော့ဖြစ်တာတည်းမဖြစ်တာနှစ်ခုတည်းပဲဆိုတော့ပါပဲအဲ့ဒီနှစ်ခုတည်းကတည်းလွတ်အောင်ဘယ်သူမှမထွက်နိုင်ဘယ်သူမှမထွက်နိုင်တာဘာဖြစ်လို့မထွက်နိုင်တာတော့ဆိုလို့ရှိရင်ဒီအမြင်မားတွေကြောင့်ဒီအမြင်မားတွေကိုဘွားထားတာဟုတ်ရအမြင်မားတွေဘွားထားတာဆိုတော့တပါတိဖြစ်ထားတာပေါ့အဲဇန်နဲ့ဘွားထားတာပေါ့ဗျာဟိုဒီဝိတ္တဝိသရာပိတိဒုက္ခဧကဂရာလို့ဆိုတဲ့ဒီအချက်၅ချက်တဲ့တခါလေဒီမိစ္ဆာဒိဋ္ဌိကိုဘွားတာအဲအဲ့လိုမိစ္ဆာဒိဋ္ဌိကိုဝိတ္တဝိသရာပိတိဒုက္ခဧကဂရာဆိုတဲ့ဟာနဲ့ဘွားလိုက်တဲ့ခါကျနောက်ဆုံးပြကြတော့ဝိတ္တဝိသရာနဲ့ဝိတ္တနဲ့လောက်ဘွားတာကြတော့ပထမဇန်နဲ့ဘွားတာပေါ့ဝိသရာနဲ့ဘွားပြီဆိုတော့ဒုတိယဇန်နဲ့ဘွားပြီပေါ့ပီတိနဲ့ဘွားပြီဆိုရင်တော့တတိယဇန်နဲ့ဘွားပြီဒုက္ခနဲ့ပဲဘွားပြီဆိုတော့ဒုက္ခဧကဂရာဆိုရင်သရုထဇန်ရောက်ပြီပေါ့အဲ့လိုပေါ့တဲ့သရုထဇန်ရောက်တော့ဒုက္ခတော့မဟုတ်တော့ဥပ္ပခဧကဂရာဆိုဥပ္ပခဆိုတာပြေဝသွားပြီကိုယ့်ကိုယ်ကိုအဲ့လိုလုံပန်းတော့မတိတော့ပြေသွားပြီအဲ့လိုဖြစ်တဲ့ခါကျပြေစဝဇန်ကိုရောက်ပြီအဲ့ပြေစဝဇန်ရောက်ပြီလို့ဆိုရင်တော့အဲ့ပြေစဝဇန်ကသူ့ရောက်ပြီဆိုရင်သူ့ဒီရက်နေမှာမဟုတ်ဘိညာဉ်ပေါက်တော့ဘာဘိညာဉ်ပေါက်မှာဆိုမိစ္ဆာဘိညာဉ်တွေပေါက်ပါမိစ္ဆာဘိညာဉ်တွေပေါက်တယ်ဆိုအဲ့လိုမျိုးဘိညာဉ်ပေါက်တာကိုဘယ်လိုပြောရသလဲလို့ဆိုတော့ဝိစာဖြစ်တယ်လို့ပြောမှာပေါ့နော်ဟောတကောကခိုးနေတဲ့အမြင်ပေါက်နေပြီဆိုရင်တော့ဒါအဲမိစ္ဆာဟိုရပဲပေါ့ဘိညာဉ်ပဲပေါ့နော်ပြည်တော်ကားမောင်းလာတဲ့သူဟာကားမောင်းတာကိုသူကနေပြီးတော့တခါလဲသူ့ဘာသာသူ့ကိုအတိတရားတွေရှိနေပြီဆိုရင်ဒါဘိညာဉ်ပေါက်လို့ပဲဒါဝိစာပဲပေါ့နော်အဲ့တော့ဝိစာဆိုတာကျွတ်တော့သေးဝိဇ္ဇာတို့အင်းဝိဇ္ဇာတို့ဗထာဝိဇ္ဇာတို့အဲကျွတ်တို့ရဲ့ကိုကျင်တရားဝိဇ္ဇာတို့ဆိုရက်မြတ်စွာဘုရားကတော့ကိုကျင်တရားဝိဇ္ဇာပေါ့နော်အဲ့ဓာတွေဝိဇ္ဇာလို့မြတ်စွာဘုရားပြောပြီပဲကျွတ်တို့ကအဲ့ဓာတွေတွေပဲဝိဇ္ဇာရှိတယ်လို့ထင်တာပေါ့ထိခုတ်တာတော့ဝိဇ္ဇာရှိတယ်တပိချက်တာလည်းဝိဇ္ဇာရှိတာပဲအကုန်လုံးဘာဖြစ်ဖြစ်ဝိဇ္ဇာရှိတာပဲလို့ပြောကြတော့အဲ့ဝိဇ္ဇာရှိတာဘာလို့ဆိုရင်တော့ပွားထားလို့ဘယ်လိုပွားလို့လဲလို့ဆိုလို့ရှင်တော့အပါအတိတစ်ခုရှိနေပြီဆိုဒီအပတ်တခုအတိတခုကိုဝိတဝိသရာပိတိဒုက္ခဧကဂရာတွေနဲ့ပွားတာပေါ့အဲ့လိုပွားတဲ့အခါကျလူကနိုးနေတော့တာနိုးနေတော့တယ်ဆိုတာအဲ့ဒီပုံကြီးပေါက်နေတော့တာအဲ့ဒီနိုးနေတဲ့အခါကျအာယုန်တခုနဲ့သွားတွေ့ပြီလို့ထင်တော့သူကဘာဖြစ်လာလို့ထင်တော့ထတယ်စိတ်ကထလာတော့အဲ့ထတာကတော့ဖြစ်မထိတ်နိုင်တော့ဘူးဒါကတော့ဝါယမဖြစ်သွားပြီပေါ့အဲ့ဒီဝါယမဖြစ်သွားပြီဆိုကိုယ်တကူလုံးညက်လဲလန်းနေတော့တာကိုယ်တကူလုံးညက်ဘာဖြစ်လဲဆိုတော့ဒါဘာဖြစ်သွားပြီဘာမိစ္ဆာဒါတွေပေါ့ဝါစာကမန္တအာဇီဝပေါ့အသက်ရှင်သွားပြီအာဇီဝဆိုတာအသက်ရှင်တာကိုပြောတာအဲ့လိုအသက်ရှင်သွားပြီဆိုရင်တော့အဲ့ဒါအဲ့ဒီညာနဲ့အသက်ရှင်နေသူကဥပါရုပဲအာဥဒဝနာလူရွတ်တို့ဖြစ်တော့ပကြီးဆွဲတာတွေဈေးရောက်တာတွေမှာအသက်ရှင်နေမှာပေါ့နော်အသက်ဝင်နေမှာပေါ့ဈေးရောက်တတ်တဲ့သူဖြစ်နေပြီအဲ့လိုပဲပကြီးဆွဲတတ်တဲ့သူဖြစ်နေပြီဒါအသက်ရှင်နေပြီအဲ့လိုအသက်ရှင်တဲ့အခါကျတကယ်ဆွဲလိုက်တဲ့အခါကျတော့အဘကြီးလည်းဖြစ်တော့တာပေါ့နော်အဲဗဇတ်နဲ့ကိုပြောပြမယ်ဆိုရင်ဗဇတ်နဲ့လည်းဆွဲပြတတ်တာပေါ့နော်အော်ဝါစာလည်းဖြစ်ကမ္မန္တာလည်းဖြစ်အဲ့လိုဖြစ်ပြီလို့ဆိုလို့ရှိရင်ကတော့အဲ့ဒီမိစ္ဆာတွေနဲ့လည်းလုံတတ်သွားပြီဆိုရင်တော့သူကတင်ကပ်ပါပြန်ဖြစ်အောင်ပါဘာလို့ဆိုကိုလုတ်ခဲ့ဦးတဲ့ဟာကိုတွေးလို့ရတာဟုတ်အဲ့တမမိစ္ဆာတင်ကပ်ပါဖြစ်ပြီအဲ့မိစ္ဆာတင်ကပ်ပါဖြစ်ရင်ကိုတွေးဘူးတဲ့ဟာကိုကိုကနေကြည့်လိုက်ရင်မြင်တာဗျာဟောမိစ္ဆာဒိဋ္ဌိဖြစ်ပြပြီအဲ့ကိုယ်တိုင်အမြင်တော်ဖြစ်ပြီဆိုရင်တော့တကယ်လည်းရှိတာမဟုတ်အာယုကတော့ရှိတာမဟုတ်ရှိတာမဟုတ်ပဲကိုကောင်းနဲ့ရှိနေတဲ့အာယုကိုကိုကနေပြန်မြင်တာလို့မျိုးမြင်လို့တာကိုမြင်တယ်လို့ပြောတာပေါ့အဲ့လိုမြင်ပြန်ပြီဆိုရင်တော့ဟောပြန်ပြီးတော့အဲ့ဒါကိုဘွားတင်ပြန်ပြီဒီနေ့လူတွေအကုန်လုံးဘွားနေကြတာအဲ့ရှိဘွားနောက်ဘွားတွေကိုဘွားနေကြတာအဲ့ရှိဘွားတဲ့နောက်ဘွားတွေဘွားနေကြတဲ့အတွက်ကလည်းဘယ်လိုမှပြန်ပြီးတော့ဒီတမ္မာဘက်စီကိုပြန်မရောက်ဘူးလို့ဒီလိုပြောရမှာပေါ့နော်အဲ့တမ္မာဘက်စီပြန်မရောက်ဘူးလို့ဆိုမှတော့ဒီလူဘယ်တော့မှမငြိမ်းချဘူးလို့ဒီလိုပြောရမှာပေါ့ဗျာ။အဲ့တော့မငြိမ်းချဘူးဆိုတာလောကဒဏ်ကျင်းသွားတယ်လို့ဒီလိုဆိုတော့မဟုတ်ပါဘူး။လောကဒဏ်တော့ရှိမှာပါပဲ။ဥပမာကျုပ်တို့တွေဆိုရင်အဲကိုတော့ငြိမ်းချမိလို့ပြောမှာပေါ့။ဒါပေမဲ့ထောင်ကြတာကသုံးခါရှိပြီဗျာ။ဆိုတော့ဒါအဲ့ထောင်ထဲမှာဆိုရင်တော့လည်းပဲတကယ်ကိုဆင်းရဲနေရောလားဆိုတော့ဒါငါပါလို့ကြတာမှမဟုတ်တာပဲ။သူတို့မားလို့ငါကြတာဆိုတော့ကြာကြာကြာလေကျင်းလာပြီပြဿနာများလာလေအဲအဲ့လိုပြဿနာများလာလေဆိုတာအပြစ်ရှိတဲ့လူတွေကြားထဲမှာအပြစ်ကင်းတဲ့သူကိုအဲဒါအပြစ်လောက်ကြတာပေါ့ဗျာနော်အပြစ်လောက်တော့လေအပြစ်ကင်းတဲ့သူရဲ့အပြစ်မဟုတ်ဘူးသူတို့အပြစ်ပဲဟ
哦，哎，你说来看家，我没被骂过呀。好的，他那的话，我把都你来老要来的，你也气得哇！看来阿姑把都外气的来呢，好都表家了吧呀？没啊，你也路路阿没好路，不来不去哇，路不来不都哇，那表路没呀乌呀呢？家的的，比别你路阿去那面呢，都都表了吧呢？那那个的什么？好的，都阿么路拉你来都的说了。给俺们批家了吧，别，俺们走路了，俺们批，这边呢，我看了没分呢，这边呢，我看了，所以我们别不去了，是吧？我那个一年的了吧，别，他那边就了嘛，别五六个去吧，三年的了，咱们去吧，哎，路啊，把老哥的看嘞，三年的了，咱们去吧，就是的，六年的了呗，哎，不要你家了吧，六六不要嘛，别别喏，哎，这边的吵架不大呗，六批嘛吧，这边的家了没有？个别人家啦，冇得对，阿妈啦，阿妈伊呢家啦呢，哦，都六岁咯，别说别都六别人家来六年了，哎，来骗人，就这点年龄啊，别他。你他我讲，你这里都奶都奶的，奶奶都不看啥的，好的好的，哎，六岁了，当年怎么样的？啊，俺周爷不打扮啥，我第五高男咯，六七年年爷，都得都穿啥不别来不一样，地价标啦。ไอ้พี่เลวอีกการลงอ่ะทีนี้ที่มันดีไม่ได้ขาดจ้าหรอมันพี่เลวเนี่ยแบบพูดละจะโดนเนี่ยเช่นเช่นนี่เลยได้เนี่ยจ้าเลยเขาได้เขาได้ดูช่วงงานไหนไอ้ดูช่วงงานไหนเนี่ยเราด่าแกกูดูกูดูมาเนี่ยจ้าไอ้ดูเนี่ยที่ลุงจูทาร์เลวยากูน่าด่าลูกพี่ว่าละโอ้ยน้อเพราะว่าดูมีสิโคลุยาทาร์เลสุดาน่าด่าไปไอ้ลุงคาร์ดูมีบาลูเปลือกเดียวตัวกูตามที่มีวันไหนเนี่ยลูกเชลล์ดูเลยว่าหน้าตาไปการนี้เนี่ยลูกเดียร์ฮาหน้าตาเดียร์เลยว่าสุดการนี้เนี่ยลูกเดียร์ฮาริสระกากูดูการเนี่ยลูกลูกอากูดูการเนี่ยลูกลูกยูบากูดูการเนี่ยลูกลูกอายูบากูดูการเนี่ยลูกลูกเป็นการเนี่ยลูกลูกลูกบีน่าสุดเลยใช่ผิดเดียววิบะหน้าตาไปดูกูมาไม่เอาไปลูกเสียดูเลยไม่เอาลูกเสียดูดูว่าลูกเสียเลยไม่เอาลูกเสียโมเวนเนี่ยลูกวิ่งลูกสวยเลยอ่ะทุกเช้าว่าลูกเอเยต้าเดินลูกเดียวฮะเอเยต้าลูกพี่บ้าละเลยสิจัดเดียวถ้าดูลูกเบลูกพี่บ้าเราละแบบนั้นเอลูกเบสชูเรลูกอะไรไปเอเบสซาลูกดูเย่พี่บ้าเนี่ยสิจัดฮะตัวมันโมเวตัวเราดูเทียนอ่ะบ่เอดูเทียนอ่ะสุดเราดูอะไรเทียนนี่ละดูโมด่าเลยมาไม่โมละแบบกูเลยดูแบบนี้คือโคโลโบโลดูพี่เนี่ยแต่ส่วนตู้บ้านมันมองไปแนวซ้ายไปอ๋อไอ้ที่ไปโคเรพี่พี่ในร้านกูเลยไปไอ้เราตอนร้านเชื่อเลยสุดเลยอยากพี่เด้มาหน้าอย่างเลยพี่เด้ตาหน้าอย่างเลยพี่เด้ที่ที่อย่างเลยพี่เด้ตาหน้ามาหน้าที่ที่ดูกูบอกเนี่ยที่ดูกูดูลูกเขยเลยลูกยากูเท่านั้นตัวในบริษัทเขาเลยว่าเราป่วยหรือว่าเรียกทาร์เรสงาลูกป่วยยาทาร์เรสเออลูกมีลูกวะเนี่ยเออดูมีเอาไหนเนี่ยทาร์เรดูอุมาลูอุเบอเอาไหนโดนลูกพี่เด็ดส่วนเลยเมื่องาลูกดูดูว่านี่ลาบิดอ่ะพี่สังลูกยามาเลยเนี่ยเขาดูที่ลูกทำมาหน้าเว้ยเออลูกมีลูกดูลูกยาเลยหาสูตรเชื่อไหมจะทำเว้ยเออที่เอาที่แกกูมันเนี่ยสูบิดอ่ะจะด่าเราเด็ดที่เว้ยเออจะน่าเอามาหน้าเด็ดที่สุดตอนที่เราเชื่อเลยเดียร์บ้าบิษณ์เดียร์เฮ้ยบอกว่าเนาะเออลูกเราด่าเว้ยเออลูกเราท่านี่อาจจะแก่ก็โมเป็นเนี่ยอะไรอยู่กูรู้เรื่องแบบเขาแล้วเนี่ยดูไปซ่าท่าเราบุญเราดูเสียดีท่านี่จ้าดีนะสุดดูจ้าแบบเขาไปซ่าท่าเนี่ยไปงานเนี่ยไปเราจ้าเราลูกคนจ้าแล้วสุดดูไม่เข้าหูอะไรฮะเออลูกเออดูเลี้ยงลูกยากแล้วสุดลูกเชี่ยยากแล้วดูประมาณการในเบี้ยลูกยากแล้วเขาหูเลี้ยงลูกยากแล้วเออลูกเชี่ยด้วยเออเราเลยเว้ยแก่เราเขาเรื่องไม่หูบ่เนาะอาดามหูบ่แต่แกเอาดูบ้าดูกูพิชิตนี่เด็ดมันการได้ลูลูพิชิตนี่เลยยากเลยหรอดูเลยใส่ลูดูสวายดูสวายไปดูกูด้วยลูดูไม่ใช่ยากเลยดูไปทำไปไอ้ลูพี่อะมาบอกเนาะดูลูลูดูยากละพี่อะไปผมมาดูเสียดเสียยองไล่เด็ดไอ้เสียยองเนี่ยดูกูพิชิตอยู่ลาวเวรดูไปไล่เด็ดไอ้ลาวเวรดูอะไรไอ้ที่พิชิตดับบุกกูไปตัวเลยกูยองลูกูยากแต่แกเลี้ยงอะไรมาอยู่อยู่อะไรมาอยู่เออลูกสุดเลยหาอะไรรออาจจะแบบน่าจะมาอยู่นะคุณอาจจะว่าดูเด็กขาดชอบอยู่แบบพี่ๆ
အဲသူ့ကိုလိမ်ပြီးတော့ပဲဖြစ်ဖြစ်ကိုကနေပြီးတော့ရအောင်လှုပ်လိုက်တယ်လို့ဆိုတော့အဲ့ဒါကိုမဟုတ်ဘူးကိုဟာမဟုတ်ဘူးပေါ့အဲ့လူလည်းကိုမဟုတ်ဘူးအဲ့လူနဲ့ရှင်းတန်းနေတာကိုမဟုတ်ဘူးလို့သူပြောရမှာပေါ့နော်အဲ့တော့ဆိုလိုတာကတော့တကယ်လူရောပါတယ်ပြည်လွှားနေတဲ့တရားတွေကိုသူတို့ကမြတ်စွာဘုရားဟောခဲ့တာအဲ့တရားဟောပြီလို့ဆိုတဲ့ခါကျတော့အရှင်ဘုရားနေပြီးတော့တတ္တဝါမဖြစ်လို့လားအဲတတ္တဝါဖြစ်တယ်မဖြစ်ဘူးလို့ဆိုတဲ့အယူဆရှင်ဘုရားပြောဆိုနေတဲ့တရားရဲ့ဒါအခြေခံနေလားလို့မေးတဲ့အခါကျအဲမေးမေးတဲ့တတ္တဝါတွေနေပြီးတော့အဖြစ်တယ်လို့ဆိုတဲ့ဟာဖြင့်ငါပြောတော့မပြောဘူးမဖြစ်ဘူးဆိုတာဖြင့်ငါပြောတော့မပြောဘူးနဲ့ဘုရားအဲ့ဒီလောက်ပဲသူပြောခဲ့တာနော်တကယ်ကိုသူပြောစမြတွေကတော့အခုအကျိုးတွေပဲသူပြောတာပေါ့လားအခုတကယ်အလုပ်ဖြစ်တဲ့အကျိုးတွေပေါ့ဗျာအဲ့လိုဆိုတော့အဲ့ဒါကိုကျိုးကဆိုမြင့်တဲ့မြင်ခင်ဗျားတို့သိမြင်ပြီးတကလားတကယ်ကိုတလောကလုံးကိုအဲ့ဒီသဘောတရားတွေကိုဖြန့်ဝေတဲ့သူတွေဖြစ်ကြစေခြင်းတယ်ညာတို့အသက်တွေလည်းကြီးလာပြီနော်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီလုပ်ငန်းအဲ့ဒီလုပ်ငန်းကတော့ဘသူမကြိုက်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 ညာတို့ကြိုက်သူတယောက်ရှိရဆိုအဲ့ဒီတယောက်ကတည်ပြီးတော့လည်းနောက်ဖြတ်ပါပဲ10ယောက်ရှိဆို10ယောက်ကနေလည်းဖြတ်ပါပဲအဲ့လိုဖြစ်တဲ့အတွက်ခင်ဗျားတို့ကအဲ့ဒါကိုငုတ်တုတ်ကလေးထိုင်မနေတဲ့တော့ဘူးလို့သူပြောရမှာပေါ့နော်ပါမအလွဲချော်လဲမရှိတဲ့တော့ဘူးလို့ပြောရမှာပေါ့เนาะအဲ့လိုဖြတ်နေအောင်စာကြမိသားစုတစုလုံးသူအောက်ရပါဘူးဟုတ်ကလားသူ့ပဲမြော်စားတော့လို့ကလောကဟိုတယ်ဖိုင်ရယ်ဘာသမားလဲဟုတ်ကလားဟုတ်ကဲ့ဆက်ပြီးပြောပြီးတော့ဆရာလေးပို့ပေးတယ်ဟုတ်ကဲ့ခြေဘဝတော့ဘဝကြည့်တယ်လို့ကြောက်ပြုခံရတယ်ဆရာကြီးအဲ့ဒါဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်တော့တစ်သေးရင်အဲ့မှာကြောက်တော့လို့ရှင်ပခင်ဆယ်ကနန်းပဲရှိဟုတ်တယ်။ဒါကြီးကြုံဖြစ်သွားရင်သခင်ရမရည်နိုင်ဘူး။ဟုတ်တယ်။ဒါတော့မလည်းလွတ်ပါဘူးကြုံပေါ်ရတယ်။ဟုတ်ပါဟုတ်ပါ။အဲ့ဒါဒီကလွယ်လွယ်လေးနဲ့ဟုတ်တယ်။အဲ့တော့ပြောမစွင်တော့ကြောက်လည်းမနေကြပါနဲ့တော့ပေါ့။ဘသူ့ကိုမှပေါ့ဗျာ။ကိုယ့်ရဲ့အဲမိတ်ဆွေဖြစ်တဲ့တထေးတွေတကြွဲတွေမင်းဆိုးရသားတွေကြောက်လည်းမနေကြပါနဲ့တော့။ကြောက်စရာမဟုတ်ဘူး။တကယ်ကိုပဲကိုကနေပြီးတော့ပြန်ပါဆရာဘယ်သူပဲဖြစ်ဖြစ်ဆရာတော်ဖြစ်ဖြစ်ဒီလိုဖြစ်ဖြစ်ဆရာပြောင်းဖြစ်ဖြစ်လက်ဖောင်းရှိဖို့လိုတယ်ဗျသူဆိုတာကိုပုဂ္ဂိုလ်ခင်မတရားမြင်တယ်ဆိုတာဒါတာမန်ပြောကြတာပေါ့နော်ဟုတ်ပါတယ်အဲ့တော့ဘုန်းကြီးတွေကတော့ဘာလုပ်လဲဆိုတော့ကျောင်းကြီးတွေဘွယ်သူကုံသူတွေနဲ့ပုဂ္ဂိုလ်ခင်ဘုရားစူးစမ်းကြတယ်စူးစမ်းကြတာအဲ့ဒါပဲသူတို့ကလည်းအဲ့ဒီလုပ်ငန်းမှာရှိတော့တာဟုတ်ဗျာတခြားသူတို့မရှိတော့တိုင်ဝမ်ထဲမှာနေတဲ့ကံကြတော့ကိုပါစနယ်တီးရတာပုဂ္ဂိုလ်ခင်ဗျာအကြောင်းဟုတ်တယ်ဟုတ်တယ်အဲ့လိုတွေအော်ရေတူနဲ့လည်းသတ်မှတ်လို့မရဘူးရဘူးဟုတ်တယ်ကိုယ်ကချိန်တစ်ခုဒီမှာချိန်တစ်ခုတော့ပြီးရတယ်ဗျာဟုတ်တော့ပေးလို့ကိုယ်ကွင်လဲကိုရောက်လာတယ်အခုသူ့ညီမတွေလည်းများလို့အခုအော်ဘာမှလာဆောက်တယ်ပြီးတော့နေရပြီးတော့ရန်ကုန်လာမှမသိဘူးအော်သူဒေါ်လဘတ်တော့ဝင်21ရက်အော်ငါအနာမရှိဘူးဒေါ်လဘတ်ဘာဘာအသေးပဲမရှိအမှားကြီးအဲ့ဒါမသိခင်ကပြင်ဆင်လိုက်တာဘူးကျုံးတယ်စေးတိုင်တာဟုတ်ကဲ့ဆေးမှာကြီးဆုံးဟုတ်ပါဟုတ်ပါအဲ့ဒါတော့အမေဆုံးတော့လာလာတော့မြင့်ဦးတဲ့ကျွန်တော်21ရဲ့တော့ဘာဝင်မလို့ဘာတော့ဝင်မှာလဲလို့ကျွန်တော်အဖေမေကြီးကျေးဇူးဆက်ချင်တယ်ဟာဘာထူးလဲလို့ဘာထူးခင်ဗျအဝတ်ပြောင်းသွားတာပဲထူးနေတယ်လို့ဒါပေမဲ့ခင်ဗျားကိုဟေးဘုန်းကြီးလောက်ကကြီးရသင်္ကန်းစားလေးညှိုက်ပေးလိုက်တယ်သူကဝတ်တယ်ကသူတပည့်တက်ချက်ကြီးတရားသူအကူဖြစ်သူကခေါ်သွားပါဟုတ်တယ်ဟုတ်တယ်အဲ့ဒါကသူမားနေပြီမားနေပြီဘောပြီးတော့အဲ့ဒါကိုပြမပြောသိလာလဲမယ်လို့21ရက်ပြည့်လို့ရှိရင်ဟုတ်ကြီးကိုကြီးနဲ့တူအောင်နေလိုက်စစ်သားစစ်သားနဲ့တူအောင်နေဈေးတယ်ဈေးတယ်နဲ့တူအောင်နေလို့ဆိုရင်ဒါလူပိသားဟုတ်တယ်ဗျအမားကြီးရတယ်ပဲနှစ်တီပေါင်းထောင်းချီပြီးတော့ကြားလာပြီဆိုတဲ့ခါကျတော့ဟုတ်တယ်ဗျာမြင်လို့ကိုမရကြတော့ဘူးလေအဲ့အခုဆိုပြီးတော့ရင်ပွင့်တယ်ဟုတ်ကဲ့ဟောဘာမှစောင်းနေတယ်မမီးတော့ပါဘူးဒီနေ့ပြန်လာတယ်ဘာလဲကောင်းပြီးတော့ကောင်းတော့မလို့ပြောမှသူ့နော်နော်လေးမြောက်ပင့်ပေါင်းကြတယ်သူတို့ပြောလို့ဟာအဲ့ဒါနဲ့ကိုပဲပေါင်းနေကြတာပေါ့ဟုတ်တယ်အခုဆိုပြောခေတ်ကလည်းသူတို့ခေတ်ကအတန်းရန်ရှိသေးတာမဟုတ်လားတပည့်တော်တော့နေရောက်ပဲဟုတ်မှာခေတ်ကတော့ဖွင့်ပြီးတော့ပြောအဲ့မှာသူကသာပြောပြောပြောနောက်ဆုံးရတာအကိုအမဆိုတော့သူတို့ဆန့်ကျင်တာပဲဟုတ်ကဲ့ကြောက်တာပေါ့ဗျဟုတ်ကဲ့ဒီတော့ဝင်ကြတယ်တွေးခွဲတာပေါ့အာခွဲတယ်လောက်ကိုအဲ့လူများကြားတယ်မှာလူများဆိုသူ့မောင်နှမတွေကိုဆွေမျိုးတွေကြားတယ်မှာဒီလိုနေရာကိုတီးကြကြတော့ဟုတ်ပါပဲဒါအဖြစ်လို့အဲ့လိုဖြစ်သွားတယ်ဆိုတော့
တိကာလတစ်ခုရောက်တယ်ပြီးတော့ရိုင်းတိဆောက်တော့မှာပဲမဆောက်ဘဲနဲ့တော့ပဲရောက်တယ်ပြီးတော့မြတ်ပြောင်းရင်းခါနဲ့တိဆောက်လဲဆိုတော့ခုန personality နဲ့တိဆောက်တယ်ပြီးတော့လည်းခါမဆောက်ဘူးသူစီရမဆောက်ဘူးဟုတ်ပါတယ်ခင်ဗျားတို့ကပြောပြဆိုတော့တောက်စားမယ်ဘွားလည်းမဟုတ်ခံစားမယ်ဘွားလည်းမဟုတ်တော့ဘူးလေဒါအဲ့ဒါညတော့လည်းမဆိုင်ဘူးဗျာဟုတ်တယ်ညတော့ဝိုင်းပယ်ပယ်နေပြီးတော့ကိုယ်နေမြဲချမ်းနေမြဲဟုတ်တယ်တကယ်တော့ဝိုင်းပယ်ခဲ့တဲ့တံလဲပြည်လောက်ပါပြီလို့ပြောချင်တယ်ဗျာအခုလည်းပဲလမ်းလျှောက်တဲ့တေးရနှစ်ယောက်သုံးနှစ်တပြည့်ချင်းကသူတို့ပြောဖို့ဩဒါပေမဲ့မပြောတော့ဘူးပြောဟုတ်ကဲ့အခုမှတပြည့်တော့ပြောချင်တာလည်းကိုယ်ပြောပြရဟုတ်ကဲ့တယောက်ဆိုရင်လုံးဝမင်းဒီဘာလို့လို့တို့ဒီပါအဲအေကိုဘုန်းကြီးကြောက်ဖို့လို့လာဖို့ဟုတ်ကဲ့ရောက်တယ်တမျိုးလုံးကလေးစားရတယ်သူက pride တာလည်းစိတ်ဝင်စားတယ်ဒီဟိုတိုင်းကညီမှုအတင်းလို့ပါတော့ပြဿနာအများကြီးထဲ့နေတယ်ဟုတ်ကဲ့ဟုတ်ကဲ့သူဆိုလည်းအခုဒီလိုနဲ့လမ်းလျှောက်တယ်အာဒီပြီးတော့တအားပြောစစ်ချင်တာသူဟုတ်ပါပဲဒီပြီးတော့ပြန်ကြည့်ရတယ်ဆိုသူသူအများကြီးပြောသူညာရှိတယ်ညာရှိလို့သူစီးပွားရေးလုပ်ငန်းရှင်ဖြစ်တယ်တော့ဖြုတ်မှတ်တယ်ဟုတ်ကဲ့ဆက်မလို့သူ့ကိုတပြည့်တော့နည်းပဲပြောပြောရင်းနဲ့မဖြစ်လာတော့တပြည့်တော့ရဲ့ personality ကိုသူယုံလာဟုတ်ကဲ့ယုံလာတဲ့ခါကျတော့တပြည့်တော့ဘာပြောမလဲပဲသူနားထောင်ဟုတ်ပါဗျာအဲ့မှာသူတန်းနဲ့ရပါလာပဲဗျာဟုတ်ပြီဗျာတကယ်တော့သူတို့ကလည်းပဲအတွေးခေါ်လည်းပဲမှန်ကန်တယ်ရှိအင်းတင်းပြတယ်ဆိုရင်ကြားလိုက်ရတာပါဗျာမိပြီးတော့သူတို့အဲ့ဒီဟာကိုတကယ်ကိုတည်သွားတာချောင်းမှချောင်းမှဆိုတော့ဒါပဲလို့သာတည်သွားတာဗျာဟုတ်ကဲ့ချိန်ဘွားတော့ဘွားကျွန်တော်ကခလေးဘွားတည်းကကျွန်တော်ကယုံကြည်မှုရှိတာကဲသူ့ဘာသူဘုံခံတာပြောဟုတ်ပါပါဗျာဒါပြီးတော့အဲ့ချောင်းခုံးပြောဟုတ်ကဲ့ချိန်ဘွားနဲ့ချောင်းချောင်းပြောဟုတ်ကဲ့သူဒီလက်ရှိကိုယ့်ရဲ့စွမ်းအင်တယ်ကိုယ့်ရဲ့ personality ရဲ့အကြောင်းကိုသူပြောတကယ်အဲ့ဒါပဲပြောပါပါအဲ့ပြောရင်ပြောရင်ပြောရင်နဲ့ဒါလို့သူကဝါခံပါဟုတ်ကဲ့ကျွန်တော်ငငယ်လေးတဲ့ဒီချစ်ပေါ်တော့ပါအဲဘယ်နှစ်ပတ်နှစ်နာရီတော့ရှိပါဦးလဲစကားပြောရတာကြားတဲ့အတွက်နှစ်နာရီဆိုရင်သူကတန်လဲတန်လဲသွားပါတန်လဲသွားပါမဟုတ်ဘူးတရကုန်းတော့သွားကြအောင်နော်အတေကုန်းဒီမှာပြန်ပြီးတော့သွားကြဗျာတရနားထောင်ပါသူကချောက်ထုံဘူးထိုင်မြတရချောက်ထုံဘူးထုံဘူးချောက်ထုံလို့ထုံဘူးအင်းထုံဘူး